2562ခုနှစ်ကိုဇာတက္ကရေ1380ပြည့်နှစ်တဇောမူလဇံ7ရက်နေ့ညမန္တလေးမြို့ချမ်းရေးသာသံမြို့နယ်တိရိဟေမှာအနောက်ချမ်းသာရဆုံးခွန်ရက်သမိုင်းဝင်ဆုတောင်းပြီချမ်းသာရမြတ်စွာဘုရားဝင်အတွင်၌ချမ်းသာရသတ်ရှင်ရေလူငယ်မောင်မယ်များမှဥသိချင်းပါပြုလုပ်အပ်သည်သမိုင်းဝင်သုတောင်းပြီချမ်းသာရမြတ်စွာဘုရားအကျဉ်း20မြောက်တစ်စောင်းတိုင်းသိမိပူဇော်ပွဲအကျိုးဓမ္မသဘင်၌ဓမ္မဒါနကုသိုလ်ရှင်မန္တလေးမြို့ချမ်းရေးသာသံမြို့နယ်ချမ်းသာရဆုံးခွန်ရက်မှာနေထိုင်ရတဲ့ဖခင်ကြီးဝိရအောင်အာရီသူပြီးတော့မိခင်ကြီးဒေါ်ထေလဥကျော်လွင်ဒေါ်ကျူကျူသင်းတို့အားအမှုထားပြီးတော့ကိုဇော်လိုက်ဦးမမေစုံမူသမီးသိမ်မွေ့သူလိုက်မိသားစုနဲ့တကဝတရားချက်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့သုပေါင်းကျင့်ပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောခိတ္တကဘာနှင့်မြတ်ဗုဒ္ဓ၏မင်္ဂလာတရားအပိုင်းခွန်အမည်ရသည့်တရားတော်ဖြစ်တဲ့တရားတော်ရဲ့အမည်ကဘယ်တစ်ခေါက်လောက်ပြောကြည့်ပါဗါရလေအဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အာလုံးတော်သူတော်စင်ပရိသတ်အပေါင်းသူတော်ပေါင်းတို့အားဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားသိခိုးကြရအောင်။လင်္ကာလေးများသုပြီးတဲ့အခါတင်္ဂောစီလိုက်ပြီးတော့သုကြရအောင်။ဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ဖြစ်ကိုပါဤဖရာသိမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာဓမ္မဘုံဤသိမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာသိမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာသံဃာဘုံဤသိမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာသံဃာ့ဘုံဤသိမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာ
ယရဏမြတ်သုံးပါးကိုစစ်ခိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတာတင်ကြမှုကိုစတင်ကြပါစို့။တရားတော်ရဲ့အမိကဖြစ်တဲ့ဟင်ပါတယ်လေ။ဖြစ်တဲ့ကဘာနဲ့မြတ်ဗုဒ္ဓရဲ့မင်္ဂလာတရား။အဲ့ဒီတရားကောင်းသည့်ရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာတင်ကြပေးမလဲလို့ဆိုရင်စုပေါင်း၅ချက်သင်ပေးမယ်။ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1ကာရဝစပါတယ်လေနောက်နံပါတ်2ကနိဝါဒောစပါတယ်လေနောက်နံပါတ်3ကသံတုတ်တိစပါတယ်လေနောက်နံပါတ်4ကကတိညုတာပါတယ်လေနောက်နံပါတ်5ကကာလီနဓမ္မတဝနံဣဒံမင်္ဂလမௌဒ္ဓမံပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၅ချက်ကိုယနေ့ညအချွတ်ရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့ခိုက်တံကိုနာလိုက်တဲ့တရားကိုသိအောင်ကြက်အောင်နားလည်အောင်နာရမယ်တဲ့ဘလို့နာရမယ်အဲပထမသိအောင်နာပြီးတော့နောက်တစ်ဆင့်ကတော့တဏ္ဍမယလက်တွေ့ကျင့်သုံးဖို့မလိုဘူးလားလို့လေအဲအဲ့ဒါမျိုးကျင့်သုံးပြီးတော့ကိုယ်ဘဝလေးကိုရှင်သန်မယ်ဆိုရင်တို့သူတော်စင်တို့ရဲ့ဘဝပြစ္ဆုတ်ပံမှာလည်းပဲအဲမင်္ဂလာရှိရှိနဲ့မနေနိုင်ဘူးလားနေနိုင်တယ်။နောင်တံဃာမှာလည်းပဲဘဝတစ်ဆင့်နဲ့တစ်ဆင့်ပို့ပြီးတော့မြင့်သွားမှာမသေးကြဘူးလားသေကြတယ်။အဲဒါကြောင့်မို့အနာကြားဝင်ရတဲ့ခိုက်တက်ကြကြနာနာနာဖို့မလိုဘူးလားလို့တယ်။အဲတို့သူတော်စင်တို့သောင်းတိုင်းသီမီဆိုသူစင်တို့ကလည်းဒိတ်နော်ကြိုတင်ပြီးထိတ်ထားတဲ့အချိန်ကဒီချိန်ရောက်ရင်ကျမကြီးကပေါက်ပေါက်ဟုတ်လားနှစ်တိုင်းလောက်ဖြစ်နေတော့ကျတော့တန်မြတ်ဖြစ်เสียရဖြစ်နေပါလားအေးဒီချိန်ရောက်ရင်ကျမကြီးကပေါက်တယ်ဘာလို့ကျမကြီးကပေါက်တယ်တောင်နှမ်းပြန်တဲ့အချိန်နဲ့သိပြီးတော့မကွာဘူးဖြစ်တယ်နော်အဲတောင်နှမ်းကိုသွားလိုက်တာဦးစင်းတို့လည်းတော်တော်လေးပင်ပန်းသွားတာဦးစင်းကကိုယ်တိုင်မင်းလေးနဲ့ကိုလှုပ်ထားတာသိဒါပေမဲ့လူတွေနဲ့ဆိုတဲ့အခါကျတော့အများနဲ့ဆိုတော့ဦးဇင်းတို့ကပုံမှန်လှုပ်ထားတာကဘယ်လိုလေးလှုပ်ထားတော့ဆိုတော့ဒီကသွား7ရက်နေသွား9ရက်နေဟိုရောက်ကြတယ်10ရက်နေလူရမွဲလှုပ်17ရက်နေဒီဘက်ကိုပြန်ထွက်ပြီးတော့ကြောင်းမှာတစ်ရက်လောက်အေးအေးချမ်းချမ်းနဲ့အနားယူနော်ဟိုဘက်ကပင်ပန်းလာတာအဲ့ဒါမျိုးနဲ့ဦးဇင်းတို့ကချိန်တာအဲ့ဒါကိုတကားတယောက်ကနော်ရှင်မယားတပည့်တော်တို့လည်းလိုက်ပြီးတော့ပဋိင္ခင်းမယ်ဗျာတပည့်တော်တို့အဲ့ဒါရှင်မယားအကူနဲ့သွားရမှာဆိုတော့နော်အဲခင်းတာကတော့လဟေမာတယောက်တို့ဒါခင်းဖို့ဆိုတော့ခန္တီဆိုတော့ဘုရားကလဟေဆိုသူတို့ဘာတွေကပြန်သွားဦးဇင်းတို့ကမပြန်လဲရဘူးနော်အဲ့ဒါနဲ့တကားလဟေပဲပါတော့တော့လဟေဆိုတဲ့အတိုင်းသွားရောလည်းပဲသူကတော်တော်ကိုဟိုဘက်ကသွားရလာရတာတော့နော်အဲခကြီးကနည်းနည်းကျန်းတာပေါ့အဲ့ဒီကိုရောက်သွားတော့တော်တော်ကိုအေးတယ်နော်မနှက်ပိုင်းမျက်နှာပစ်လို့ကိုင်းလိုက်တယ်ကိုင်းကိုမကိုင်းနိုင်ဘူးနော်အေးစပ်ပြီးတော့အဲ့ဒါမျိုးဖြစ်နော်အဲ့ဒါမျိုးဖြစ်တော့ဟိုရောက်တော့ဘာဖြစ်တော့ရှင်မယားရောက်လာတဲ့အခါတော့တရားလေးတညတော့ကြီးမြတ်အောင်ဗျာဆိုအဲ့ဒါမျိုးဖြစ်ပြီးတော့နော်အဲ့ဒီနေ့ပင်မန်းလာမှာအချိန်ကမပြီးသေးဘူးနော်နေပိုင်းမှာလည်းပဲလူရတန်းကြီးလှုပ်ဆိုတော့တနေကုန်လောက်ချိန်ပြီးတော့ညကြတော့တခါတရားဝဲအဲ့ဒါနဲ့အဲမနှက်ခင်းလင်းအာယုံဆုံးဖုံးပေးပြီဦးဇင်းတို့ပြန်ထွက်လာတော့ခကြီးတွေကဇက်တိုက်တယ်အဲ့ဒီပုံစံမျိုးဖြစ်သွားကြနော်အဲခကြီးတွေကဇက်တိုက်ဖြစ်သွားတော့ဒါဒီဘက်ရောက်လာတော့ဘာဖြစ်တော့ရှင်မယား73ရက်နေဆိုတော့မန္တလေးတရားဝဲရှိတယ်ဗျာဆိုလေငါသိမ့်ပြီသိမ့်မကြဟုတ်လားနော်တရားဝဲရှိတယ်ဗျာ
ကဲဒီလိုဆိုရင်တော့နောက်နေ့ကျရင်တော့နည်းနည်းနားရပါတော့ဆင်မယနှက်ပြန်ကြတရားနှစ်ပွဲဖရားဟုတ်လားပေါ်တော်မူဖရားမှာနေ့နှစ်ခါကြီးတရားဝဲရှိပြီတော့ညကြတော့မြင်းမူဘက်မှာရှိတာကဲမြင်းမူဘက်ရှိအဲ့လိုဆိုရင်တော့အဲ့ဒီနှစ်ပွဲပြီးသွားရင်တော့အေးသေးသေးနားမှဖြစ်မှာပဲလို့အဲ့ဒါအာယုံစွန်းတော့ဖုံးပေးခြင်းမှာဖုံးပေးမှာအိတ်နေလဲမနိုးတော့နဲ့ဆိုပြီးတော့အဲ့ဒါသူတို့ကိုကြိုးပြီးတော့ပြောတာလေအဲ့ဒါဘာဖြစ်လာပြန်လို့ဆိုတော့နော်အဲနောက်ကနေပြီးတော့ပုံသက်တာရှင်မယဒီနေ့ဘာတန္တရာခေါ်လိုက်ခဲကထိန်ကနော်မနှက်ပြန်ကြတော့ကထိန်ဖရာတပည့်တို့ဈေးကျူရွှေဆိုင်နှန်းကကထိန်ခင်းတာဖြစ်တဲ့အတွက်ကြောင့်အရှင်မယကြွရောက်ချင်းမြင့်ပေးပါငါမလုံးနေမနည်းကဝတရားကနှစ်ပွဲဖြစ်ပြီးတော့ညကနော်12နှစ်ခွဲလောက်မှာဦးစင်ကပြန်ရောက်တာလို့ကောင်းကောင်းမနာရဘူး။ရှင်မယားအဲ့လိုတော့ပြစ်မထားပါနဲ့ဗျာ။နဲ့ဟုတ်လား။အဲ့ဒါနဲ့တည်းမနက်ကတခါနော်။အဲ7နှစ်လောက်အဲ့ဒီသွားပြီးတော့ရေစက်ချတယ်။နောက်ကလမ်းပြီးတော့ဖုံးသက်တယ်။ရှင်မယားမြ мян ပြန်လာတော့ဗျာတဲ့။ဒီကရေစက်ချမယ်ခွဲကလောက်နေပြီ။အဲ့ဒါနဲ့ကြောင်းပြန်ပြီးတော့အဲ့ဒီကနေတရားဟောပြီးတော့ကြောင်းပြန်ပြီးတော့ရေစက်ချရည်စက်ကြပြီးတော့ဒါကဧည့်တွေကဒါကလည်းတမ်းပြီးစောင့်ပြင်မြတပည့်တော်တို့ကဝေးကလာတာစောင့်နေတာကြာပြီဗျာဆိုတော့နိလေအိတ်ဖို့တော့တော်တော်လေးကိုခတ်ပြီးတော့အဲ့ဒါတပည့်ပြင်းနဲ့နောက်ပိုင်းကျတော့ပလင်မော်ကိုတယောက်တည်းဒုက္ခရောက်တော့လာအဲ့ဒီပုံစံမျိုးဖြစ်ပြီးတော့ဘုန်းကြီးဘောကဘုန်းကြီးဘောကလည်းသိတော့မလွယ်ဘူးလွယ်ရဲ့လားမလွယ်ဘူးလူတွေမလွယ်သလိုဘုန်းကြီးတွေလည်းသူဒုက္ခနဲ့သူကတော့ရှိကြတယ်နော်အဲအဲ့ဒါကြောင့်တို့သူတော်စင်များခုနောက်ကဤလေလေတွေဖြစ်ပြီးတော့ဟုတ်မဟုတ်ပါမလားတော့နော်အဲဥစဉ်ကိုဆရာဝန်တွေကသတ်မှတ်ပေးတာရှင်မယားတနေ့ကိုတရားတစ်ပွဲပဲဟောနှစ်ပွဲသုံးပွဲဟောရင်ရှင်မယားပုံလဲသွားမယ်အဲ့ဒါသောသောစီစီရှင်မယားတရားတွေကိုလည်းသိပြီးတော့အကြီးကြီးမဟောနဲ့နော်အဲ့ဒါမျိုးသူတို့ကလမ်းညွန်ထားကြတာရှိတယ်အဲဒါပေမဲ့ဥစဉ်တို့ဒါတွားကြလာကြတယ်အချိန်ကအဲ့ဒါမျိုးပါသွားပြီးတော့အဲမကြောက်နိုင်တာတွေဖြစ်လာတော့နောက်ဆက်တွဲလေးတွေဖြစ်တော့နော်ဒါတောင်ဦးဇင်းတို့အဲတက်နိုင်သမျှကျမ်းမာရေးကိုအထူးပြုစိုက်ပြီးတော့လှုပ်ထားလို့အဲ့ဒါကြောင့်မို့ချမ်းသာရတော့ပြက်လို့မဖြစ်ဘူးလို့တပွဲပြက်ထားတာဆိုတော့မအေးမျိုးပြောတယ်မလွယ်ဘူးခင်ဗျာလို့ပြောတယ်လို့အေးအဲ့ဒါကြောင့်နော်ဒီနေ့တို့သူတို့ဇင်းတို့ကိုအဲ့ဒါမင်္ဂလာတရားအကြောင်းပြောပြပါကြောင်မင်္ဂလာတရားအကြောင်းဘဝကိုကြောက်လန့်ရတယ်ပုထုဇဉ်နေဆိုတော့တခါတလေစိတ်တလေတွေကကောင်းတယ်တခါတလေလည်းစိတ်တလေတွေကရိုင်းပြသွားတာမရှိဘူးလားရှိကောင်းတဲ့ခိုက်တံမှာတော့အသွေးလေးတွေလည်းကောင်းစိတ်တလေတွေလည်းကောင်းအပြောဆိုအပြုမူလေးတွေလည်းကောင်းကောင်းလေးနဲ့ပေါ့ရိုင်းပြသွားတဲ့အခါကျတော့သူမဟုတ်ပါမလားလို့ထင်ရလောက်စိတ်တတွေရိုင်းသွားတာမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့အပြောဆိုတွေလည်းရိုင်းနေလောကိုင်ဆောင်ရွက်ပုံတွေလည်းရိုင်းသွားကြတယ်ရှိအဲ့ဒါကြောင့်လူသားရဲ့ဘဝပုထုဇဉ်တို့ရဲ့ဘဝဆိုတာစိတ်ကအပြောင်းလဲမြန်သလားမမြန်ဘူးလားမြန်တယ်အဲ့ဒါကြောင့်မို့သူ့စိတ်ကိုယ်စိတ်လေးကိုတတ်နိုင်တယ်မရဗုဒ္ဓရဲ့ဓမ္မလေးတွေကိုလေ့လာပြီးတော့ဖရာတရားလေးနဲ့တတ်နိုင်တယ်မရတို့သူတော်ဇဉ်တို့ရဲ့စိတ်လေးကိုငြိမ်းအေးအောင်နုညံ့အောင်သိမ်မွေ့အောင်ပြုပြင်ဖို့မလိုလားလို့လေအဲ့လိုမျိုးလေးလုပ်သေးလို့ရှိရင်အဲလူသားရဲ့စိတ်ကနော်တဖြည်းဖြည်းနဲ့နုညံ့သိမ်မွေ့မှုလေးဖြစ်တယ်ပေါ့အဲ့ဒါကြောင့်မို့ဘုရားဟောထားတဲ့တရားတွေလည်းလိုက်နာဘွယ်ပြင့်သုံးဘွယ်တွေအများကြီးရှိတယ်တဲ့ကနော်မင်္ဂလာတုတ်ဟာတော်တော်ကိုခြေခံကြတယ်ပါတုတ်မင်္ဂလာတုတ်အဲမင်္ဂလာတုတ်ဟာခြေခံတော်တော်ကြားအဲ့ဒါကြောင့်မင်္ဂလာတုတ်လေးနဲ့အညီတို့သူတော်စင်တို့နေတတ်ဖို့ရဥစဉ်ကဟောလာတာဒီနေ့အပိုင်းဘလောက်ရောက်သွားလဲအပိုင်းခွန်ရောက်နော်မနေ့ကမြင်းမူမှာအပိုင်း6ကိုခေါ်ခဲ့တယ်တို့သူတော်စင်တို့စီကိုဒါအပိုင်းခွန်နော်အဲအပိုင်းခွန်ဆိုတော့ရှေ့ကစကားလေးတွေနဲ့ရှေ့က6ပိုင်းပြီးသွားတာဆိုတော့အဲ့ဒီ6ပိုင်းကိုအကျဉ်းချုပ်လေးပြန်ပြီးတော့ပြောရရင်မင်္ဂလာတွေထဲမှာပထမဦးဆုံးစပြီးတော့ပြတဲ့မင်္ဂလာကဘဝတလျှောက်လုံးနေထိုင်ရမယ့်ဘဝရဲ့ပလံပေါ့
ဘဝရပါလေပလန်အေးဘဝကိုပလန်ချပြီးတော့စနစ်တကျနေဖို့ရအဲပထမမင်္ဂလာအတိဝနာစပါလာနံပန္တိတာနိစဒေဝနာပူဇာစပူဇနေရနံအေတံမင်္ဂလမုဒ္ဓမံအဲ့ဒါဘဝပလန်ချခိုင်းနော်ကိုယ်ဘဝတစ်လျှောက်လုံးတရက်သေးမဟုတ်ဘူးတစ်ပတ်သေးမဟုတ်ဘူးတစ်နှစ်သေးလည်းမဟုတ်ဘူးကိုယ်ဘဝတစ်လျှောက်လုံးပလန်ချထားရမှာကနံပါတ်1လူမိုက်ကိုမပေါင်းရဘူးဗါတယ်လေလူမိုက်ကိုမပေါင်းရတို့သူတော်စင်များမိုက်မိုက်ကန်းကန်းလူတွေမရှိဘူးလားစိတ်ဓာတ်ကလည်းတောင်းကြံတယ်အပြောသူလည်းတောင်းကြံတယ်လုပ်ရက်ကလည်းတောင်းကြံတယ်အဲ့လိုမျိုးသူနဲ့အပေါင်းသင်းမလုပ်ဖို့လိုတာပေါ့အဲ့ဒါမျိုးနဲ့ပေါင်းရင်ကိုယ်စိတ်ပါတပြေးပြေးနဲ့ရိုင်းလိုက်သွားတာမရှိဘူးလားရှိအဲ့ဒါကြောင့်မို့ဖခင်ကစပြီးသတိပေးတာလူမိုက်ကိုမပေါင်းသင်းခြင်းသည်မင်္ဂလာပါတယ်လေလူမိုက်ကိုမပေါင်းသင်းခြင်းသည်မင်္ဂလာနောက်နံပါတ်1ကပန္တိတာနိသဒေဝနာအေတံမင်္ဂလမုဒ္ဓမံပညာရှိကိုပေါင်းသင်းခြင်းသည်မင်္ဂလာပြောကြည့်ပါပညာရှိကိုပေါင်းသင်းခြင်းဖြင့်မင်္ဂလာတို့သူတော်စင်များပညာရှိဖြစ်တဲ့ပုဂ္ဂိုလ်နဲ့ပေါင်းသင်းဖို့မလိုဘူးလားလို့တဲ့အေးပညာရှိဖြစ်တဲ့ပုဂ္ဂိုလ်ကတကယ်ပညာလေးတွေဖြတ်လာရင်စိတ်လေးကနှူးညံ့သွားတယ်ပညာမတက်တက်ကြတော့စိတ်ကပူပြီးတော့မာနတွေအတ္တတွေကိုကြီးလာတယ်ဒါမျိုးတွေမရှိဘူးလားရှိတကယ်ပညာတက်သွားလို့ရှိရင်ဘဝဆိုတာဘာမှမဟုတ်ဘူးလို့သဘောပေါက်ပြီးတော့ญาญีဘဝญาญีခဏခဏလေးနေပြီးတော့အချိန်ကြလာရင်လူတွေကသက်ရွယ်တွေကြီးအုံမင်းယူရင်းနောက်ကယောဂဗျာတွေဖြစ်နောက်ဆုံးမှာတော့သေဆုံးပြီးတော့သင်္ချိုင်းမှာသုံးသက်သွားတာမရှိဘူးလားဟင်အဲ့ဒီသဘောတွေကိုတကယ်သိသွားတဲ့ပုဂ္ဂိုလ်ကအတ္တတွေမာနတွေထောင်တရားရှိသေးလားရှိတော့အဲ့ဒါကြောင့်ပညာရှိဖြစ်တဲ့ပုဂ္ဂိုလ်တို့သူတော်စင်များပေါင်းသင်းဖို့လိုတယ်ပညာရှိဖြစ်တဲ့ပုဂ္ဂိုလ်ကသူ့ဘက်သင်္သာတယ်လို့ကိုယ့်ဘက်လည်းစင်သာရှိတယ်သူ့ဘက်ကိုယ်ဘက်စင်သာပြီးတယ်အဖက်ဘက်ကအရာရာကိုလည်းပင်ကြကြနန္ဒမြင်သက်တယ်ပေါ့အဲ့ဒါကြောင့်မို့ဘဝတစ်ချောက်လုံးပလန်ချထားရမှာကပညာရှိနဲ့ပေါင်းသိရမယ်ပါတယ်လေဘယ်နောက်တတိယမင်္ဂလာကြတော့ပူဇာစပူဇနေရတာအေတံမင်္ဂလမုဒ္ဓမံအဲ့ဒါကြတော့ဘာပြောလို့ဆိုပူဇော်သင့်ပူဇော်ထိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်ခြင်းသည်မင်္ဂလာပြောကြည့်ပါပူဇော်သင့်ပူဇော်ထိုက်တဲ့သူကိုပူဇော်ခြင်းသည်မင်္ဂလာတို့သူတော်စင်များလောကငါလဲလူပဲသူလဲလူပဲလို့ဒီတိုင်းဖားလို့ရရလားမရဘူးကိုယ့်ရဲ့သီလအားသမာဓိအားပညာအားနော်ကြီးကြတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်လေးစားထိုက်တဲ့ပုဂ္ဂိုလ်တွေညနိုးတံမိုးထားလိုက်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်အဲ့လိုမျိုးရှိတယ်လို့ခေါင်းထဲမှာထားဖို့လိုတယ်ပေါ့အဲလူဟာသူလဲလူပဲငါလဲလူပဲဆိုကိုယ့်ရဲ့အသက်ကြီးတဲ့ပုဂ္ဂိုလ်ကိုအယုတ်သိပြုတ်ရကောင်းမှမသိစောစောကားကားပြစ်ပြစ်မှန်မှန်နဲ့ဆိုရင်ရမ်းပြတဲ့ပုဂ္ဂိုလ်လို့အများကသတ်မှတ်သွားမှာမသေးကြဘူးလားသေကြတယ်အဲ့ဒါကြောင့်ပူဇော်သင့်ပူဇော်ထိုက်တဲ့ပုဂ္ဂိုလ်တွေလောကမှာရှိတယ်ဥပမာအဖြစ်ယရနာ၃ပါးနောက်မိဘဖခင်သမားကိုတဲ့အတ္တသိက္ခာဘုံဝါကြီးသူတွေမရှိဘူးလားရှိအဲ့ဒါတွေကပူဇော်ရမယ့်အရာတွေအဲ့ဒါဘဝပလန်ကိုစပြီးတော့ချပေးလိုက်ဒီ၃ပါးနဲ့ဘဝကိုလျှောက်လန်းဖို့လိုတယ်လူမိုက်ကိုဘယ်တော့မှမကောင်းညာပညာရှိဖြစ်တဲ့ပုဂ္ဂိုလ်ကိုပေါင်းသိရပူဇော်သင့်ပူဇော်ထိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်ပြီးတော့ကိုယ့်ဘဝကိုလျှောက်လန်းရမယ်ကဲဖရာအကြံပြုတာကောင်းမလားမကောင်းလားကောင်းတယ်မှတ်သားပြီးတော့တို့သူတော်စင်တို့ဒါလိုက်နာဖို့နောက်ဒုတိယမင်္ဂလာကြတော့နောက်တစ်ပုဒ်ကိုဟောတဲ့အခါကြတော့ပတိရူပဒေတဝါသောသပုပ္ပေသကတဗုံညတာအတ္တဓမ္မပဏိတိသဧတံမင်္ဂလမုဒ္ဓမံဟောတာမရှိဘူးလားအဲ့ဒီမင်္ဂလာတွေကိုကြည့်ရင်တို့တော်ကိုဖရာကိုကြည်ညိုဖို့ကောင်းအဲ့ဒါကြတော့ဘာလဲပြောရင်အောင်မြင်ရင်းနဲ့ပတ်သက်ပြီးတော့ပလန်ချခိုင်းပြောကြည့်ပါအောင်မြင်ရင်းနဲ့ပတ်သက်ပြီးတော့ပလန်ချခိုင်းလုံးကလူဘဝကြီးကိုကြည့်ကြည့်လိုက်ရင်ဘဝနေတတ်ထိုင်တတ်တဲ့ပုဂ္ဂိုလ်တွေကသာအောင်မြင်မှုရကြမနေတတ်မထိုင်တတ်တဲ့ပုဂ္ဂိုလ်တွေအောင်မြင်မှုရရလားမရဘူး
ေလူကိုပဲကြည့်ကြည့်သာသနာ့ဝန်ထမ်းကိုပဲကြည့်ကြည့်ပေါ့တို့သူတော်စင်များအောင်မြင်တဲ့ပုံပုံတွေလည်းမရှိဘူးလားရှိတယ်မအောင်မြင်မင်းနဲ့ဘဝဟာတစ်နှစ်တစ်နှစ်အချိန်သာပုံသွားတယ်ဘာမှမင်မရရအောင်မြင်မှုမရပဲနဲ့အတ္တတာတို့တက်ပြီကျန်တာဘာမှမတို့တက်ဒါမျိုးတွေမရှိဘူးလားရှိအဲအဲ့ဒါမျိုးတွေဖြည့်ရတာမင်္ဂလာတရားတော်နဲ့မနေတတ်လို့အဲ့ဒါမျိုးဖြည့်ရတာအဲ့ဒါကြောင့်မို့အောင်မြင်ရင်းနဲ့ပတ်သက်ပြီးတော့ဘဝကိုပလန်ချထားမယ်ဆိုရင်တော့နံပါတ်၁ကပฏิရူပဒေသဝါသောသဧတံမင်္ဂလမုဒ္ဒံနေသင့်တဲ့နေရာမှာနေထိုင်ခြင်းဒီမင်္ဂလာပြောကြည့်ပါနေသင့်တဲ့နေရာမှာနေထိုင်ခြင်းဒီမင်္ဂလာတို့သူတော်စင်များတုတ်တက်ခြင်းကြီးပွားခြင်းအောင်မြင်ခြင်းရင်နေသင့်တဲ့နေရာနေရမယ်ပါတယ်လေနေသင့်တဲ့နေရာနေရဥပမာအဖြစ်ကိုကပညာတက်ခြင်းပညာသင်ပေးတဲ့နေရာနေရမှာပေါ့ဟုတ်တယ်မလားအဲကိုကဥစ္စာစီဝါတုတ်တက်ခြင်းနဲ့ဆိုရင်စီဝါဥစ္စာလုံးလို့ကောင်းတဲ့နေရာနေဖို့မလိုဘူးလားလိုတယ်တရားရခြင်းရင်တော့တရားပြတဲ့နေရာကိုသွားဖို့မလိုဘူးလားလိုတယ်အဲဒါကြောင့်နေသင့်တဲ့နေရာကိုနေထိုင်မှဘဝဆိုတာစီဝါတုတ်တက်တာပြောကြည့်ပါနေသင့်တဲ့နေရာမှာနေမှာအဲကြည်ပွားတို့တက်တာအဲ့ဒါကြောင့်နေသင့်တဲ့နေရာမှာနေထိုင်ခြင်းသည်မင်္ဂလာ။ဒီနောက်တစ်ခုကပုပ္ပိသကတပုံညတာဧတံမင်္ဂလမုတ်တံရှိကောင်းမှုရှိခြင်းသည်မင်္ဂလာပြောကြည့်ပါ။ရှိကောင်းမှုရှိခြင်းသည်မင်္ဂလာ။သို့သူတော်စင်များရှိကလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုရှိသူနဲ့မရှိသူဟာဒီဘဝမှာတခြားစီပဲ။အဲ့လိုဆိုတော့ကိုယ့်ကိုယ်ကိုရှင်းလုံးမှပြုခဲ့ဘူးတဲ့။ကုသိုလ်ကောင်းမှုရှိမရှိကိုကိုယ့်ကိုယ်ကိုပြန်ပြီးတော့ကြည့်ကြည့်ပြန်ကြည့်လေလူတယောက်မှာအတ္တချက်တွေလည်းမရှိဘူးလားရှိတယ်အာနေချက်တွေလည်းမရှိဘူးလားရှိတယ်သူကယုတ်လာတယ်ဒါပေမဲ့ညံထိုင်ပါတယ်လေယုတ်လာတယ်ညံထိုင်ဒါမျိုးတွေမရှိဘူးလားရှိတယ်သူကကြတော့ဉာဏ်ပညာကထက်မြက်တယ်ယုတ်ကကြတော့မလာဘူးဒါမျိုးတွေလည်းမရှိဘူးလားအဲ့ဒါဘာနဲ့ပါလဲအာတာကျက်နဲ့အာနေကျက်သူကသီးပွားဥစ္စာရှိဒါပေမဲ့ဉာဏ်ပညာကျတော့နော်မဲထက်ထက်မြက်မြက်မရှိဘူးဒါမျိုးတွေမျိုးစုံမတွေ့ရဘူးလားတွေ့ရအဲ့လို့ဆိုကိုဘဝရဲ့အာတာကျက်ကိုကိုသာအတိဆုံးဗါတယ်လေကိုဘဝရဲ့အာတာကျက်ကိုကိုသာအတိဆုံးဒုသူရောစင်တို့ဘာအာတာလဲဥပမာအဖြစ်ကြည့်ရုပ်ရည်လေးလှလှပပရှိအဲ့ဒီရုပ်ရည်လေးလှလှပပနဲ့ဘဝကိုအောင်မြင်အောင်ကြိုးစားဖို့မလိုလားလိုတယ်အဲတစ်ဖက်ကဉာဏ်ပညာကိုကထက်ထက်မြက်မြက်ဖြစ်နေတယ်ဆိုရင်တော့အဲ့ဒီဉာဏ်ပညာကိုအသုံးချရမယ်နော်ပညာရည်နဲ့ပတ်သက်ပြီးတော့ကိုကထူးချွန်ဖို့လိုတာပေါ့ဟုတ်တယ်မလားအဲ့ဒါကြောင့်ကိုယ့်ရဲ့အာတာချက်ကိုကိုနားလည်ဖို့လိုတယ်ပေါ့ကိုပါလာခဲ့တဲ့ပါရမီပါလာခဲ့တဲ့ကုသိုလ်ကိုဒီဘဝမှာရိုက်ချိုးဖြက်သီးပြီးတော့မပြည့်ရဘူးတပါတယ်လေရိုက်ချိုးဖြက်သီးပြီးတော့မပြည့်ရဥပမာအဖြစ်ကြည့်ရုပ်ရည်လေးလှပ်ပါအဲ့ဒီရုပ်ရည်လေးကြောင့်သူကမာနတွေအတ္တတွေသိပ်ပြီးတော့ကြီးဒါမျိုးတွေမရှိဘူးလားသူတို့ဘာကိုမတူသလိုမတန်သလိုဆက်တန်နေဆိုရင်ရုပ်ရည်လှပ်ပြီးအများမုံရင်ခံရတယ်အဲသူကဉာဏ်ပညာထက်ထက်မြင့်မြင့်နဲ့ဝဲတွေသိသိကြီးတော့ကိုရကြအဲဉာဏ်ပညာကောင်းတဲ့အတွက်ကြောင့်သာကျက်တာမှတ်တာလည်းပဲခဏလေးနဲ့ရတယ်။ဒါမှကြည့်လိုက်ရင်မျက်နှာကြည့်ရင်ဟိုကရှစ်ခေါက်ကျိုးဖြစ်တယ်။ဒါမျိုးတွေမရှိဘူးလား။အေးသူတက်တဲ့ပညာသူ့ရုပ်ကြည့်ပြီးတော့စိတ်ကတော်တော်ပုံသွားကြတယ်။ဒါမျိုးတွေမတွေ့ရဘူးလား။အဲ့ဒါမျိုးဖြစ်ပြီးတော့တက်တဲ့ပညာကြောင့်မာနတွေသိပ်ပြီးတော့ကြီးလာတယ်။အဲ့ဒါဆိုရင်ပါခဲ့တဲ့ကုသိုလ်ကိုပြစ်စုံကံမှာဖြစ်စည်းပြစ်တာ။ပြောကြည့်ပါ။ပါခဲ့တဲ့ကုသိုလ်ကိုစုံကံမှာဖြစ်စည်းပြစ်တာ။အဲ့ဒါကြောင့်ကိုယ့်ရဲ့အာတာကျအာနကျတွေကိုသိပြီးတော့ကြည့်ပြီးတော့ကိုယ့်ဘဝကိုအောင်မြင်အောင်ရုံးကံမှုလိုသလားမလိုလားလိုတယ်ရှိကောင်းမှုရှိရင်ဘဝဟာပို့ပြီးတော့အောင်မြင်တယ်အဲ့ဒါရှိကောင်းမှုရှိခြင်းဒီလည်းပဲမင်္ဂလာပြောကြည့်ပါဘယ်နောက်တစ်ခုကကြတော့အတ္တတမပဏိတိစဧတံမင်္ဂလာမုဒ္ဓမံကိုယ်နဲ့စိတ်ကိုကောင်းအောင်ထားခြင်းသည်မင်္ဂလာပြောကြည့်ပါကိုယ်နဲ့စိတ်ကိုကောင်းအောင်ထားခြင်းသည်မင်္ဂလာဒီခန္ဓာကိုယ်နဲ့အကုသိုလ်မဖြစ်အောင်စိတ်ဓာတ်တွေအောက်တမ်းမကြရလေအောင်ကောင်းအောင်ထားဖို့လိုသလားမလိုလားလိုတယ်
ေးကိုသိတဲ့နေရာကိုသာအတိဆုံးပေါ့တို့သူတော်စင်တို့သိတဲ့ကောင်းမကောင်းသူအတိဆုံးတခါတလေကြတော့လောဘသိကြီးမိတာမျိုးဒေါသသိပြီးတော့ကြီးမိတာမျိုးမမနာတွေသိပြီးတော့ကြီးမိတာမျိုးမနာလိုဝန်တို့တွေသိပြီးတော့များတာမျိုးအောက်တန်းကြတဲ့သိတဲ့တွေတစ်ချက်တစ်ချက်ဝင်လာတာတွေမရှိဘူးလားရှိအဲ့လိုမျိုးဖြစ်လာရင်တို့သူတော်စင်များတတ်နိုင်တယ်များအဲ့ဒီသိတဲ့တွေကိုအချိန်မီပြင်ပြီးတော့ကောင်းအောင်ထားဖို့မလိုဘူးလားလို့လေအဲ့လိုမျိုးထားနိုင်ခြင်းဒီပါတယ်လေမင်္ဂလာအဲ့ဒီအကြောင်းအရာကိုတို့သူတော်စင်များမင်္ဂလာတရားတော့အပိုင်းနှစ်မှာဦးဇင်းတို့အသေးစိတ်နော်ဟောထားတာရှိတယ်အဲ့လိုဆိုတော့နှစ်ပိုင်းပြီးတယ်နောက်တစ်ပိုင်းကကြတော့ဘာဝုသစ္စင်သာသိပင်သာဝိနယောသသုတ္တိယောသုဘာတိတာသယာဝါသဣဒံမင်္ဂလဗုဒ္ဓမံအဲ့ဒါကြတော့မင်္ဂလအပိုင်း၃မှာဟောခဲ့တာမင်္ဂလအပိုင်းဘယ်လောက်လဲမင်္ဂလအပိုင်း၃မှာဟောခဲ့တယ်အဲ့ဒီအပိုင်းမှာတွားပြီးတော့ကြည်ဒီမင်္ဂလအပိုင်း၃မှာကြတော့ဘာ၄ကိုခရီးကနေပြီးတော့ဟောပြောပြတာပေးထားလဲလို့ပြောရင်လူတယောက်မှာစိတ်တင်တဲ့အကြီးအသေးပြောကြည့်ပါအောင်မြင်တယ်အောင်မြင်တယ်ဆိုတာအကြီးအသေးရှိမှအောင်မြင်တာဘာရှိမှအေးအကြီးအသေးရှိမှအောင်မြင်တာအဲ့ဒါကြောင့်ကိုယ့်ကိုယ်ကိုအောင်မြင်မြင်လို့ရှိရင်အဲ့ဒီမင်္ဂလာတွေကိုဖြည့်သီးထားရမယ်အဲ့ဒါဘာတွေလဲပြောရင်ဘာဟုသစ္စင်သအေတံမင်္ဂလမုတ်တမံအကြံမြင်ဘုဒ္ဓမြားခြင်းသည်မင်္ဂလာပြောကြည့်ပါမင်္ဂလာအဲအဲ့ဒါကြောင့်မို့အောင်မြင်ခြင်းကိုကိုယ်ကိုဗာများအောင်ကြိုးစားထားရအောင်ကြံမြင်ဘုဒ္ဓမြားအောင်စမ်းများဖတ်ရမယ်ဘုဒ္ဓများများသိပူထားဖို့မလိုဘူးလားတို့ရဲသူတို့ဘာတဲ့ပူပြီးတော့အကြံမြင်ဘုဒ္ဓမြားနေတဲ့ပုဂ္ဂိုလ်ဒီသူတို့ဘာတဲ့ပူပြီးအောင်မြင်မှာမသေးကြဘူးလားသေးကြတယ်အဲအဲ့ဒါကြောင့်မို့ကြားမြင်ဘုဒ္ဓတရားချင်းဒီမင်္ဂလာနောက်နံပါတ်1ကကျတော့သိပင်သဧတံမင်္ဂလာမုဒ္ဓမံအတက်ပညာကိုတက်ချင်းဒီမင်္ဂလာပြောကြည့်ပါတက်ပညာကိုတက်ချင်းဒီမင်္ဂလာတို့သူတို့စင်တို့အောင်မြင်မြင်နေဆိုရင်မလုပ်ရမယ်အတက်ပညာတစ်ခုကြာကြာနတ်နတ်သင်ထားဖို့လိုသလားမလိုဘူးလားကိုယ်တင်တဲ့ပညာကိုဖော်ရှိုးပေါ့တမန်ကြယုံတော့တယ်လို့ခဲနဲ့တကယ်လုတ်ကန်သွားတော့လို့ရအောင်သင်ထားဖို့မလိုဘူးလားကဲကုမ္ပဏပင်ရင်လေကုမ္ပဏဝတကယ်ရိုက်တဲ့တကယ်ကြာကြာနာနာသောက်ဖြစ်သည့်ထိလုတ်တက်ကင်တဲ့အိဇဲကင်မဲ့ဆင်းလဲအိဇဲနဲ့ပတ်သက်လို့ကြာကြာနာနာသင်ရင်ကိုစနစ်တကျပိုင်ပိုင်နိုင်နိုင်နဲ့လုတ်တက်ဖို့မလိုဘူးလားလို့တဲ့အင်းအဲ့ဒါမျိုးကုမ္ပဏသင်ရင်လေကုမ္ပဏဓမ္မမို့ရင်လက်သမားဆင်းလဲလက်သမားနဲ့ပတ်သက်တဲ့အဲပညာပယံဆိုရင်လဲပယံနဲ့ပတ်သက်တဲ့ပညာသက်ချုပ်ဆိုရင်လည်းသက်ချုပ်နဲ့ပတ်သက်တဲ့ပညာလောကံစားတော့လို့ရသည်သည်သင်ထားဖို့လိုသလားမလိုဘူးလားလို့လေအဲ့ဒါမျိုးတို့သူတို့တင်များအတက်ပညာကိုတက်ထားခြင်းဒီပါတယ်လေမင်္ဂလာအဲ့ဒါကြောင့်ကိုရည်ရှိမှကြတော့အဲ့ဒီအတက်ပညာကအာကိုရကျန်တာကအာကိုလို့ရရလားမရအဲအဲ့ဒါကြောင့်ကိုသိပင်သဧတံမင်္ဂလာမုဒ္ဓမံကဲနောက်တစ်ခုကဝိနယောသသုတ္တိတောဧတံမင်္ဂလမုဒ္ဓမံဒါကြတော့သီးနဲ့ကံနဲ့နေထိုင်တဲ့ခြင်းဒီမင်္ဂလာပြောကြည့်ပါဘေးကိုဘဝနေတဲ့အခါဘာကြည့်ရမလဲသီကံကြည့်ရဝိသဝိလည်းသီကံကြည့်ရမယ်သုံးဆောင်လည်းသီကံကြည့်ရစားရင်တောက်ရင်လည်းသီကံကြည့်ရနေရင်ထိုင်ရင်လည်းသီကံကြည့်ရအလုပ်လုပ်ရင်လည်းသီကံကြည့်ရအေးအရာရာမှာသီကံရှိဖို့လိုတယ်ပေါ့အဲ့ဒီသီကံလေးရှိနေရင်အဲ့ဒီပုဂ္ဂိုလ်ကသီနဲ့ကံနဲ့ဆိုတဲ့အခါကျတော့အမာယွင်းမနေဘူးလားနေတယ်အေးအဲ့ဒါကြောင့်မို့တက်နဲ့နဲ့များဒုသူတော်စင်များသီနဲ့ကံနဲ့နေထိုင်တတ်ဖို့လိုတယ်ပေါ့အဲ့ဒါကြောင့်မို့ကိုယ့်ရဲ့အည်သွေးကိုကိုယ်ကိုယ်တိုင်ဖြည့်ထားဖို့မလိုဘူးလားလို့လေဘုဒ္ဓမြတ်အောင်ဖြည့်ဆည်းထားရမယ်အတတ်ပညာတတ်အောင်ဖြည့်ဆည်းထားရမယ်အဲသီးနဲ့ကန်းနဲ့နေထိုင်တတ်အောင်ဖြည့်ဆည်းထားဖို့မလိုဘူးလားလို့တယ်။ကဲနောက်တစ်ခုကသုဘာတိတာသယာဝါသဧတံမင်္ဂလမုဒ္ဓမံစကားကောင်းကောင်းပြောတတ်ခြင်းမင်္ဂလာပြောကြည့်ပါ။မ
ေးစကားပြောတဲ့နားမှာလည်းတို့သူတော်စင်များစကားကောင်းကောင်းပြောတတ်ဖို့မလိုဘူးလားလို့တဲ့စကားကောင်းကောင်းပြောတယ်ဆိုတာမှန်တဲ့စကားအကျိုးရှိတဲ့စကားအချိန်ကိုက်ပြောဆိုတဲ့စကားဒါမျိုးတွေမရှိဘူးလားရှိအဲ့လိုမျိုးစကားကောင်းကောင်းပြောတတ်ခြင်းဒီလေမင်္ဂလာဥစဉ်တို့လူမျိုးစကားပြောတတ်ဖို့လိုသလားမလိုဘူးလားအေးရှင်မရတပည့်တို့ပြောတတ်တာပေါ့ဗျာနေတိုင်းပြောနေတာပဲလို့ပြောကောင်းပြောလိုက်ဒါပေမဲ့ကြက်ကြက်နန္နာပြောဆိုရမယ်နော်စကားတွေကိုကျတော့ကြက်ကြက်နန္နာချီချီမိမိပြောတတ်ဖို့မလိုလားလို့တယ်အဲ့လိုမျိုးပြောတတ်ရင်အဲ့ဒီပုဂ္ဂိုလ်ကဘဝဟာကြီးပွားတုတ်တဲ့အောင်မြင်တယ်တဲ့အဲ့ဒါကြောင့်မို့အပေါ်ကအောင်မြင်ရေးပလံနော်ဘာဟုသစ္စင်သဆိုတဲ့အဲ့ဒီတပုဒ်ကကျတော့အဲ့ဒီအောင်မြင်အောင်အတွက်ပုဂ္ဂိုလ်ကိုဖြည့်ဆည်းထားရမယ်သွန်ရည်ကိုကြနော်သူပေါင်းရင်၄ပါးဖြည့်စည်းခိုင်းဘယ်နှပါအကြမြင့်ဘုဒ္ဓဖြည့်စည်းထားဖို့မလိုလားနော်အတတ်ပညာတက်အောင်သင်ထားဖို့မလိုလားလိုတယ်သိနဲ့ကနဲ့နေခံတက်အောင်ကျင့်ထားဖို့မလိုလားလိုတယ်စကားကောင်းကောင်းပြောတတ်ဖို့လည်းပဲမလိုလားလိုတယ်အဲအဲ့ဒါလိုအပ်ချက်ဒီ၄မျိုးရှိနေမှအဲ့ဒီပုဂ္ဂိုလ်ဟာတုတ်တက်တဲ့ပုဂ္ဂိုလ်အောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တာတဲ့အဲ့ဒါအပိုင်း၃ပါးနော်ဦးဇင်းတို့ဟောပြီးပြောပြီးပေါ့တို့သူတော်စင်များအွန်လိုင်းမှာဝင်ကြည့်ရမယ်ရတယ်အဲဓမ္မမို့ရင်လည်းပဲသီရိပြားတွေနော်ထွက်ထားတာတို့သူတော်စင်များရှိအဲ့ဒီဘက်တွေမှာအဲတရားကိုလာကြလို့ရကဲနောက်တစ်ခုကကြတော့မာတာပိတုဥပဋ္ဌာနံပုဒ္ဒတာရတ္တသင်္ဃောအနာကုလာသကမ္မန္တာဧတံမင်္ဂလမုဒ္ဓမံဒီဟာကြတော့အပေါ်မှာဘဝတွေကိုပလန်ချတသက်လုံးနေရမယ်ပုံစံလေးအောင်မြင်အောင်ဘလို့သွားမယ်ဆိုတဲ့မူလေးပြီးသွားရင်အောင်မြင်အောင်အည်သွေးဖြည့်ခိုင်းပြီးသွားလို့ရှိရင်အောင်မြင်လာလို့ရှိရင်လောရမယ်လုပ်ငန်းစဉ်ကိုချက်ပြတယ်မာတာပိတုဥပဋ္ဌာနာဧတံမင်္ဂလမုဒ္ဓမံမိဘတို့ကိုနော်လှုပ်ကြွေးခြင်းသည်ပြုစုလှုပ်ကြွေးခြင်းသည်မင်္ဂလာပြောကြည့်ပါမိဘတို့ကိုပြုစုလှုပ်ကြွေးခြင်းသည်မင်္ဂလာတို့သူတော်စင်များကိုဘဝလေးကြောက်လန်းလိုက်လို့အောင်မြင်မှုလေးတော်သင်လဲရလိုက်ခေါင်းနဲ့တန့်ရောက်ပါဘုသူ့ကိုခေါင်းနဲ့ရောက်ပါမိဘကိုခေါင်းနဲ့ရောက်ပါတို့သူတော်စင်တို့မိဘဆိုတာသိဆုံးသွားရင်စားရလေလားမရတော့အဲ့ဒါကြောင့်ရှင်သန်နေတော့မှာကြွေထားမွေထားသင်ထားတက်နေသမျှတောင်းလျှောက်ထားဖို့မလိုဘူးလားလို့ရင်သိဆုံးသွားပြီဆိုရင်တော့မိဘကမရတော့ဘူးအစားပြန်ပြီးတော့မရတော့အဲ့ဒါကြောင့်မို့ဒီဘွားရည်လေးခုနအောင်မြင်မှုရပြီဆိုတာနဲ့တန်းပြီးတော့ဘုရားကပါချပေးထားတော့ဆိုတော့မိဘတို့ကိုပြုစုလှုပ်ကြွေးခြင်းသည်မင်္ဂလာပါတယ်လေမိဘတို့ကိုပြုစုလှုပ်ကြွေးခြင်းသည်မင်္ဂလာတတ်နေသမျှပြုစုကြဖို့မလိုဘူးလားလို့တယ်အဲ့ဒီရဲ့နောက်ကကျတော့ဗုဒ္ဓဒါရတ္တသင်္ဃဟောဧတံမင်္ဂလမုဒ္ဓမံပါတယ်လေဗုဒ္ဓဒါရတ္တသင်္ဃဟောဧတံမင်္ဂလမုဒ္ဓမံသာမယောကိုချီးမြှောက်ထောက်ပံ့ခြင်းသည်မင်္ဂလာပြောကြည့်ပါသာမယောကိုချီးမြှောက်ထောက်ပံ့ခြင်းသည်မင်္ဂလာတို့သူတော်စင်များကိုမှအိမ်တော်ရှိနေကိုသားကိုမယားဖြစ်ကြတဲ့ပုဂ္ဂိုလ်များကိုကြကြနာနာချီးမြှောက်ဖို့ထောက်ပံ့ဖို့လိုသလားမလိုလားအဲလှလပါပါခင်းတဲ့အညီကိုရဲ့ဇနီးမယားဖြစ်တဲ့ပုဂ္ဂိုလ်အဲတက်နေသမျှနော်သင်ပေးဖို့လိုသလားမလိုဘူးလားလိုတယ်အဲသင်ပေးဖို့လိုတယ်ပြင်ပေးဖို့လိုတယ်ခင့်နဲ့ညီလက်လက်ပါပါကိုယ့်ရဲ့ဇနီးမယားကိုချီးမြှောက်ထောက်ပံ့တတ်ဖို့လိုတယ်ပေါ့အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ဇနီးမယားကြတော့ပြစ်ထားပြီးတော့သူတစ်ပါးကလက်လက်ပါပါတွေသင်တော့နဗီးပဲသွားစိတ်ဝင်စားပြီးကိုယ့်အိမ်ကြတော့ဒီတိုင်းပြစ်ထားရင်တဖြည်းဖြည်းနဲ့တို့သူတော်တွေများစိတ်ဓာတ်တွေပေါက်ပြန်ပုံလားမရှိဘူးလားအဲ့ဒါကြောင့်မို့နဗီးလူလှတယ်ကိုယ့်ရဲ့ဇနီးမယားကိုလည်းပဲလှလှပါပါဖြစ်အောင်ပြင်ဆင်ပေးတတ်ဖို့အဲထောက်ပံ့ပေးဖို့လိုသလားမလိုလားလိုတယ်။နောက်ကိုမွေးထားတဲ့သာသမီကိုယ့်တဲ့သားတဲ့သာသမီဖြစ်အောင်ပြည့်စုံဖို့မလိုလားလိုတယ်။အဲ့ဒါကြောင့်ဆရာလို့ရလာတာနဲ့ကိုယ့်ရဲ့ဇနီးမယားသာသမီဖြစ်တဲ့ပုဂ္ဂိုလ်ချီးမြှောက်ထောက်ပံ့ပြီးတော့တန်ရာတဲ့မိသားစုဘဝကိုဒီလိုလေးလုပ်နေတာလေဒါပါလေမင်္ဂလာပဲမင်္ဂလာမရှိဘူးလားရှိအဲအဲ့ဒါကိုသဗ္ဗေကမာတာပိတုဥပဋ္ဌာနံဗုဒ္ဓဒါရတ္တသင်္ဃဟောအနာကုလာသကမ္မန္တာဧတံမင်္ဂလမုဒ္ဓံအနာကုလာသကမ္မန္တာဆိုတာဘာပြောတာလဲ
အကျုပ်အထွေးကင်းတဲ့အလုပ်ကိုလုပ်တတ်ခြင်းဒီမင်္ဂလာတဲ့ပြောကြည့်ပါဦးအကျုပ်အထွေးကင်းတဲ့အလုပ်ကိုလုပ်တတ်ခြင်းဒီမင်္ဂလာတို့သူတော်စင်များအလုပ်လုပ်တဲ့အခါလူတွေအလုပ်လုပ်တာမရှိဘူးလားကျုပ်ကတစ်ခုလုပ်ရင်တစ်ခုတန်တန်ကျင်ကျင်ပြီးသွားတယ်အဲတချို့ကအလုပ်လုပ်လို့ရှိရင်ဘလုံးပထွေးဖြစ်ပြီးတော့ဒီလုပ်ငန်းကမပြီးသေးဘူးနောက်တစ်ခုဖြစ်တယ်နောက်တစ်ခုဖြစ်တယ်ဘဝကလည်းမပြီးဒါကလည်းမပြီးနောက်ကနောက်ဆက်တွဲပြဿနာတွေတန်းစီပြီးတော့တက်တယ်ဒါမျိုးတွေမရှိဘူးလားအဲဒါကြောင့်အလုပ်လုပ်ရင်ဘယ်လိုလုပ်ရမလဲအကျုပ်အထွေးကျင်းအောင်အလုပ်လုပ်တတ်ရပြောကြည့်ပါအကျုပ်အထွေးကျင်းအောင်လုပ်လုပ်တတ်ရဧကနာလေးတွေခွဲထားပြီးတော့တို့သူတော်စင်များတလဲသီးလေးတွေတွေ့ဦးတယ်မလားတလဲသီးကိုခွဲလိုက်လို့ရှင်ခဲထဲမှာဘယ်လိုတွေ့ရအဲသူ့အကနဲ့သူမရှိဘူးလားရှိတယ်အဲ့ဒါကြောင့်ကိုလှုပ်လှုပ်ရင်လေတက္ကနာတက္ကနာပြတ်သွားဖို့လိုတာပေါ့ဟုတ်တယ်မလားဒီတက္ကနာပြတ်မှနောက်တက္ကနာကိုအလုံးလုံးနောက်တက္ကနာကိုအလုံးလုံးအဲ့ဒါမျိုးရှင်းနေအောင်အကျုပ်သေးကင်းအောင်အလုံးလုံးတဲ့ရှင်းစီလည်းပဲပါတယ်လေမင်္ဂလာပဲဒါကတို့သူတော်စင်များမင်္ဂလာစုပေါင်းရင်3ပါးဘယ်နှပါးလဲ3ပါးနော်အဲမိဘတို့ကိုပြုစုစောင့်ရှောက်ခြင်းသည်မင်္ဂလာ။သားမယားကိုကြည်မြောက်ထောက်ပံ့ခြင်းသည်မင်္ဂလာ။အကျုပ်ထွေးကင်းတဲ့အလုပ်ကိုလုပ်တတ်ခြင်းသည်မင်္ဂလာ။အဲအဲ့ဒါကိုလည်းပဲဦးဇင်းတို့ဒါဟောပြီးသားနော်။အဲဒီမှာလည်းပဲဒါအပိုင်းလေးအနေနဲ့ဦးဇင်းတို့ဒါပြောပြီးသားတွေရှိ။တို့သူတို့လည်းများနောင်ကြတော့နားကြားလို့ရနော်။ကဲအဲ့ဒီကနေနောက်တစ်နှစ်သင်လာတော့နောက်ထပ်အပိုင်းမှာကျတော့ဘာတွေပြလဲဒါနိသဓမ္မစရိယာသညာတကာနိသသင်္ဃောအနဝိဇာနိကမ္မာနိဧတံမင်္ဂလမုဒ္ဓမံအဲအဲ့ဒီအပိုင်းကျတော့တို့သူတို့တည်းများဘာတွေလောက်ခိုင်းလဲဆိုတော့ဒါနိသဧတံမင်္ဂလမုဒ္ဓမံလူဒံပိကံစွန့်ကြဲခြင်းဒီမင်္ဂလာပြောကြည့်ပါเออกูบอกว่านี่จาท่าได้อย่างเนี่ยอพอมามีตาสุด้วยต้องไข่น่ะดิပြောท่าล่ะไม่ใช่หูล่ะเออมีบ่าวจุ๋มมวยซ้องชอกตาမျိုးกูตาเมียกูจุ๋มมวยซ้องชอกตาမျိုးเอ้อปี้ตัวเลยสิอเปลี่ยนถั่วปี้တော့ดานาเลตัดน่ะเนี่ยลุบพุไม่รู้ล่ะรู้แหละเอ้อดานินสะเอตมิงคลมุฑฑมันปิกันสุนเจจินทีมิงคลาเอ้อถ้าจังมิงคลาชื่อจริงตัดน่ะเนี่ยปี้ดากานาเลดิลุบพุไม่รู้ล่ะรู้แหละဓမ္မစရိယာသဆိုတာကျတော့သုစလိုက်တရားတို့ကိုကျင့်သုံးခြင်းသည်မင်္ဂလာပါတယ်လေသုစလိုက်တရားတို့ကိုကျင့်သုံးခြင်းသည်မင်္ဂလာအဲဓမ္မစရိယာသဧတံမင်္ဂလမုဒ္ဓမံသုစလိုက်တရားဆိုတရားကနှစ်မျိုးဘာနဲ့ပါလဲဒုစရိုက်နဲ့သုစရိုက်ဒုစရိုက်ကကျတော့ကျမ်းတာသုစရိုက်ကကျတော့နုညံ့ဒုစရိုက်ကကျတော့မကောင်းမှုတွေတက်တာဖြတ်တာခိုးတာဝတ်တာမကောင်းမှုမှန်သမျှလုပ်တာပါလေဒုစရိုက်အဲအဲ့ဒီလုပ်ငန်းစဉ်တွေကိုမလုပ်တာကြတော့ဘာဖြစ်သွားသုစရိုက်အဲ့ဒါကြောင့်မို့တက်နေသမျှသုစရိုက်တရားလေးတွေနဲ့ပျော်တတ်ဖို့မလိုလားတို့ရဲ့အဲ့ဒီသုစရိုက်တရားတို့ကိုတို့သူတော်စင်များလိုက်နာရှင်းသုံးပြီးတော့နေခြင်းတည်းလဲမင်္ဂလာမရှိဘူးလားရှိတယ်အဲအဲ့ဒါကိုသဗ္ဗေကဒါနိသဓမ္မစရိယာသပြီးတော့ပါတယ်ညာတကာနိသသင်္ဃောညာတကာနိသသင်္ဃောဧတံမင်္ဂလမုဒ္ဓမံဘာပြောလဲဆွေမျိုးတို့ကိုကြီးမြောက်ထောက်ပံ့ခြင်းတည်းမင်္ဂလာပြောကြည့်ပါကြီးမြောက်ထောက်ပံ့ခြင်းတည်းမင်္ဂလာကိုယ့်ရဲ့ဆွေမျိုးသားချင်းဖြစ်ကြတဲ့ပုဂ္ဂိုလ်ကိုကအဆင်ပြေသူတို့ကမပြေလို့ကိုယ့်ကိုအကူအညီတောင်းတာဒါမျိုးတွေမရှိဘူးလားအဲအဲ့ဒါမျိုးဆိုသွန်အားရှိသမျှနဲ့တို့သူတော်တွေများပေးဖို့ကျွေးဖို့မွေးဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးပြုလုပ်ခြင်းတည်းလည်းပဲဒါလည်းမင်္ဂလာတရားတစ်ပါးပဲအဲ့ဒါကြောင့်မို့ဆွေမျိုးဖြစ်ကြတဲ့ပုဂ္ဂိုလ်များတက်နေတဲ့များပေးတာကဏ္ဍလေးတွေလုပ်ဖို့မလိုဘူးလားလိုတယ်ဒါပေမဲ့ကို့မှာအိမ်တော်ရှိနေတယ်ဆိုရင်တော့တိုင်တိုင်မင်းမင်းနဲ့ပေးဖို့လိုတာပေါ့နော်အဲတိုင်တိုင်မင်းမင်းမဟုတ်ဘဲနဲ့ကိုကနေမတိတမျိုးတိတမျိုးနဲ့လုပ်ရင်ကို့အိမ်တော်ရေးမှာသွားပြီးနှောက်ယှက်ဖြစ်တာမရှိဘူးလားအဲဒါကြောင့်ကြာကြာနန္ဒပြောဆိုပြီးတော့တို့သူတော်တွေများပေးတာကဏ္ဍတွေလုပ်မယ်ဆိုမင်္ဂလာမရှိဘူးလားရှိတယ်အဲအဲ့ဒါညာတကာနိသသင်္ဃဟောနဝိဇာနိကမ္မာနိဧတံမင်္ဂလမုဒ္ဓမံပါတယ်လေနဝိဇာနိကမ္မာနိဧတံမင်္ဂလမုဒ္ဓမံအနဝိဇာနိကမ္မာနိဆိုတာအပြစ်မရှိတဲ့အလုပ်ကိုလုပ်ခြင်းသည်မင်္ဂလာတဲ့ပြောကြည့်ပါဦး
ဟမ်အပြစ်မရှိတဲ့အလို့ဆိုတော့တို့သူတော်စင်များကိုလှုပ်လိုက်လို့ဆိုလှုပ်တဲ့လုပ်ငန်းကိုကာယကံဝစီကံမနောကံနဲ့လှုပ်ကြတဲ့အပိုင်းမှာအပြစ်မရှိဖို့လိုတာပေါ့အပြစ်ရှိတယ်ဆိုတာကိုယ်ထိခိုက်သူတော်ဘာထိခိုက်တယောက်ယောက်ကထိခိုက်နေတာသွားရင်အပြစ်မရှိဘူးလားရှိတယ်အဲ့ဒီအလုံမျိုးကိုတို့သူတော်စင်များမလှုပ်ခဲနဲ့အပြစ်ကင်းစင်တဲ့အလုပ်ကိုလှုပ်တတ်တာလည်းပဲပါတယ်လေမင်္ဂလာပဲအဲ့ဒီမင်္ဂလာတွေနဲ့အညီဘုဘဝကိုနေတတ်ဖို့လိုသလားမလိုလားလိုတယ်။ကဲအဲ့ဒါကြောင့်အဲ့ဒီမှာကြည့်လိုက်ရင်ဒါနိသဧတံမင်္ဂလမௌတ္တမံစွန့်ကျဲသေကံလူတိုင်းရင်သည်မင်္ဂလာ။အဲနောက်တစ်ခုကပါတယ်လေဓမ္မစရိယာသဧတံမင်္ဂလမௌတ္တမံသူစရိုက်တရားတို့ကိုလိုက်နာကျင့်သုံးခြင်းသည်မင်္ဂလာ။ကဲပြီးတော့ညာပါတယ်လေဒါနိသဓမ္မစရိယာသညာတကနိသသင်္ဃောဧတံမင်္ဂလမௌတ္တမဆွေမျိုးတို့ကိုချီးမြှောက်ထောက်ပံ့ခြင်းသည်မင်္ဂလာကဲနောက်တစ်ခုကနဝိဇာနိကမ္မာနိဧတံမင်္ဂလမௌတ္တမအပြစ်မရှိတဲ့အလုပ်ကိုလုပ်ခြင်းသည်မင်္ဂလာအဲ့ဒီမင်္ဂလာ၄အတိုင်းတို့သူတော်စင်တို့နေထိုင်လို့မရဘူးလားရကဲအဲ့ဒါကနံပါတ်5နံပါတ်6အပိုင်းမှာကြတော့အာရတိဝိရတိပါပါမစ္စပါဏာသတံယမောအပမရောသဓမ္မေတုဧတံမင်္ဂလမௌတ္တမံလို့အဲဖခင်ကအဲ့ဒီအပိုင်းမှာကြတော့ဘာတွေလုတ်ခိုင်းလဲလို့ပြောရင်ပထမမင်္ဂလာကအာရတိဝိရတိပါပါဧတံမင်္ဂလမௌတ္တမံပြောကြည့်ပါအာရတိဝိရတိပါပါဧတံမင်္ဂလမௌတ္တမံမြန်မာလိုပြောရင်မကောင်းမှုမှကိုနှုတ်စိတ်နဲ့ကြောင်ကျင်ခြင်းသည်မင်္ဂလာပြောကြည့်ပါမကောင်းမှုမှကိုနှုတ်စိတ်နဲ့ကြောင်ကျင်ခြင်းသည်မင်္ဂလာမကောင်းမှုကိုကိုနဲ့လည်းမလုံးနဲ့စိတ်နဲ့လည်းမလုံးနဲ့နှုတ်နဲ့လည်းမပြောနဲ့အဲ့ဒါမျိုးတို့သူတော်စင်များတက်နိုင်တယ်များကြောင်ကျင်ပြီးတော့နေခြင်းတည်လဲပါတယ်လေမင်္ဂလာအဲ့ဒါကိုအာရတိဝိရတိပါပါမစ္စပါနာသတံယမောဣတံမင်္ဂလမௌတ္တမံမစ္စပါနာဆိုတာသေရည်အရက်ကိုတောက်ခြင်းမှတံယမောကစောင့်စည်းတယ်စောင့်စည်းတယ်ဆိုတာမတောက်ဖဲနေတာကိုပြောတာအဲ့ကြောင့်မို့သေရည်သေးရက်ကိုတောက်စားခြင်းမှစောင့်သိခြင်းသည်လေမင်္ဂလာတဲ့အဲ့ဒါကြောင့်ဆိုလိုချင်တာကတော့အယက်တေဇာမူရသေဝမသုံးရင်မင်္ဂလာရှိတယ်ပြောကြည့်ပါအယက်တေဇာမူရသေဝမသုံးရင်မင်္ဂလာရှိအေးတောက်စားလာပြီဆိုရင်နောက်ဆက်တွဲပြဿနာတွေအများကြီးရှိဘူးလားရှိတယ်အဲနောက်ဆက်တွဲပြဿနာတွေဒါသေတောက်ချင်းရဲ့နော်အပြစ်တွေကိုဦးဇင်းတို့ဟောပြီးသားဤဘဝဥစ္စာပြည့်စည်တတ်တာတွေမရှိဘူးလားဒီဘဥစ္စာပြည့်စည်တတ်တယ်ယံခဏခဏဖြစ်တတ်တယ်ယောဂများတတ်တယ်နောက်မကောင်းတဲ့ရင်တွေထွက်လာတတ်တယ်ဒါသိရင်နဲ့ပတ်သက်တဲ့ပြည့်တယ်မရှိဘူးလားအဲနောက်တစ်ခုကအကျက်ကင်းမဲ့လာတယ်ပေါ့နော်အကျက်ကင်းမဲ့လာတယ်အဲနောက်တစ်ခုကကျတော့ပညာဉာဏ်အားတစ်ပြည့်ပြည့်နဲ့နည်းနည်းပြီးတော့သိဉာဏ်ဉာဏ်မရှိတော့ဘူးတဲ့အဲအဲ့ဒါကြောင့်မို့အယက်သေးတာတောက်တာဟာမကောင်းတဲ့အတွက်ကြောင့်ကြောင်ကျင်ခြင်းစောင့်သိခြင်းတွေပါတယ်လေမင်္ဂလာအဲ့ဒါကိုမေတ္တာပါဏာသသံယမောအပမရောသဓမ္မေတုဧတံမင်္ဂလမௌတ္တမံအဲအဲ့ဒီမှာကြတော့ဘာကိုဖခင်ကပြောတော့ဆိုတော့ကုသိုလ်တရားတို့၌မမေ့မလျော့ခြင်းသည်မင်္ဂလာပြောကြည့်ပါကုသိုလ်တရားတို့၌မမေ့မလျော့ခြင်းသည်မင်္ဂလာအဲတို့သူတော်စင်များကုသိုလ်ကောင်းမှုနဲ့ပတ်သက်လို့မေ့နေပြုလို့ဆောင်ရွက်ရမှာမေ့နေအဲ့ဒီပုဂ္ဂိုလ်မင်္ဂလာရှိသေးလားရှိတော့အဲ့ဒါကြောင့်မင်္ဂလာရှိရှိနေခြင်းလို့ရှိရင်တို့သူတော်စင်များကုသိုလ်တရားတွေမမေ့နဲ့ဒါနတဏ္ဍာမယလုပ်ဖို့သီလတောက်တည်ဖို့မလိုဘူးလားအဲနောက်တရားဘာဝနာတွေပြုလို့ဆောင်ရွက်ဖို့မလိုဘူးလားလို့တဲ့အဲအဲ့ဒါကတို့သူတော်စင်များတဖြည်းဖြည်းနဲ့ဒါမင်္ဂလာတွေကနောက်ရောက်ညင့်ညင့်သွားတာတွေမရှိဘူးလားရှိတဖြည်းဖြည်းနဲ့လူကိုပို့ပြီးတော့အပြစ်ကင်းစင်တဲ့လူသားဖြစ်လာအောင်တန်ဖိုးရှိတဲ့လူသားဖြစ်လာအောင်ညင့်ညက်တဲ့လူသားတယောက်ဖြစ်လာအောင်မင်္ဂလာတရားတော်များကတစ်သိမ့်နဲ့တစ်သိမ့်ညင့်တင်ပေးတာမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့အဲ့ဒီအပိုင်းကတော့ဒါအပိုင်း6နော်မနေညကဒါဟောထားတာတို့သူတော်စင်တို့စီကိုအခုပြောပြမှာအပိုင်းဘယ်လောက်လဲ
အဲအဲ့ဒီအပိုင်းခွန်မှာကျတော့မင်္ဂလာတရား၅ပါးရှိတယ်မင်္ဂလာဘယ်နှပါးကာရဝစ္စဧတံမင်္ဂလမုဒ္ဓမံနိဝါဒောစ္စဧတံမင်္ဂလမုဒ္ဓမံတန်တုဋ္ဌိစဧတံမင်္ဂလမုဒ္ဓမံကတိညုတာဧတံမင်္ဂလမုဒ္ဓမံကာလီနဓမ္မတဝနံဧတံမင်္ဂလမုဒ္ဓမံအဲဒီတခုမှကြတော့မင်္ဂလာဘယ်နှပါးပြ၅ပါးပြအဲ့ဒီထဲမှာပထမအဆုံးမင်္ဂလာကကာရဝစဧတံမင်္ဂလမုဒ္ဓမံကြွကြည့်ပါကာရဝစဧတံမင်္ဂလမုဒ္ဓမံဧကာရဝစဆိုတာအယူအသည်ပြုခြင်းသည်မင်္ဂလာကြွကြည့်ပါအယူအသည်ပြုခြင်းသည်မင်္ဂလာသောသူတော်စင်များလောကမှာအယူအသည်ပြုတတ်တဲ့ကိုယ်တဲ့အတ္တိခါဘုံဝါကြီးကြတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကိုဘာလုပ်ရမလဲအယူအသည်ပြုရမလဲအေးအယူအသည်ပြုတယ်ဆိုတာနမူနာအဖြစ်ကြည့်ရင်ရှိကလူကြီးကယ်ဆိုင်နေတာရှိတယ်ကိုယ်ကဖြတ်သွားမယ်ဆိုရင်ခန္ဓာကိုယ်ကြီးခါစန့်စန့်ကြီးနဲ့နော်မမတ်ကြီးနဲ့လူနှမ်းလေးမှသွားရင်အမြင်တော်ရဲ့လားမတော်ဘယ်လိုလေးသွားရအဲခါလေးကုန်းပြီးတော့လူကြီးရှိနေတဲ့အတွက်ကြောင့်အယူသည်ပြုပြီးတော့သွားလို့မရဘူးလားရအဲ့လိုမျိုးလုံနိုင်တာပြီဘာကြောင့်လုံနိုင်တာလဲမာနမရှိလို့လုံနိုင်တာတဲ့ဗါတယ်လေမာနမရှိလို့လုံနိုင်ဒီမာနရှိတဲ့ပုဂ္ဂိုလ်ကရှိမှာဘာပဲရှိရှိယရဏသုံးပါးရှိတာပဲဖြစ်ဖြစ်ဓမ္မမွေမိဘဖြစ်တာမိဘရှိတာပဲဖြစ်ဖြစ်ဆရာသမားရှိတာပဲဖြစ်ဖြစ်သူကောင်းတဲ့မှာရှိရလားမရှိဘူးဘာခံနေရင်လဲမာနခံနေမာနခံနေရင်လေးစားလေးစားเสียမလိုဘူးဆိုတဲ့စိတ်တွေနဲ့ဘဝမှာနေတတ်တယ်ပေါ့အဲ့ဒါကြောင့်မို့ဒုသူတော်စင်များကိုယ့်ရဲ့အတ္တိခါဘုံဝါကြီးတဲ့ပုဂ္ဂိုလ်နာစကားပြောရင်လည်းရိုးရိုးသေးသေးပြောဖို့အဲပြုမှုရင်လည်းရိုးရိုးသေးသေးနဲ့ပြုမှုဖို့အဲလိုသလားမလိုလားလိုတယ်အဲအဲ့ဒါကြောင့်မို့အဲ့ဒါမျိုးအယူသေးပြုပြီးတော့နေမင်္ဂလာမရှိဘူးလားဒုသူရောစင်များမင်္ဂလာရှိတဲ့နေရာမှာအယူသေးပြုကြတဲ့အပိုင်းမှာတော့ရှင်သာရိပုတ္တရာကိုရောမြတ်တို့ဟာတမိုင်းမှာစာထိုးပြီးတော့ကြံရင်းရလောက်အောင်လို့အယူအသေးပြုတာနော်တခါတော့ကလည်းဒုသူရောစင်တို့စီပြောဘူးနော်အဲရှင်သာရိပုတ္တရာကိုရောမြတ်ကိုအဲတရားဥတရားမြတ်ရအောင်စပြီးလမ်းညွှန်ခဲ့တာကပင်စဝက်ကြီး၅ပါးတည်းကအငယ်ဆုံးဖြစ်တဲ့အတ္တသိယဟန်ဘုသူတယ်လေအတ္တသိယဟန်ပင်စဝက်ကြီး၅ပါးကဘုသူတယ်လေကွန်တင်ညာဝဘဗရိယမဟာနံအတ္တသိဘုသူကအငယ်ဆုံးအဲအတ္တသိမထေကအငယ်ဆုံးအဲ့ဒီအတ္တသိမထေကဒုသူရသည်များဒီဘက်ကရှင်သာရိပုတ္တရာလောင်းလျာဖြစ်တဲ့ဥပတိတ်တာကအဲလိုက်ပြီးတော့တရားဥတရားမြတ်ရအောင်ကြားကြတဲ့အပိုင်းမှာရှင်အတ္တသိကိုတွေ့လိုက်ပြီးတော့ကြည်ရတာလည်းပဲတည်ငြိမ်လိုက်တာသူ့ထံမှာတော့တရားဥတရားမြတ်ရှိမှာပဲဆိုပြီးတော့ရှင်အတ္တသိရဲ့နောက်သုံးကသွားနေတဲ့နောက်ကနေလိုက်သွားပြီးတော့တရားဟောပေးပါလို့အဲ့ဒါကြောက်ထားရင်လည်းဒီဓမ္မဟိတုပ္ပဘဝကြောက်ဘူးတယ်မလားအေရမဟိတုပ္ပဘဝဆိုတဲ့တရားလေးကိုနည်းနည်းဟောပြလိုက်အဲ့ဒါမျိုးဟောပြတဲ့အတွက်ကြောင့်အဲ့ဒီတရားနာကြားရပြီးတော့ဥပတိတ္တလို့ပြောတဲ့စင်္သာရိပုတ္တရာလောင်းတရားကသောတာပန်ဖြစ်သွားတာတဲ့ဘာဖြစ်သွားတာအဲသောတာပန်ဖြစ်သွားတာအဲ့ဒါဆက်ဟောပါဆိုတော့သူသိတာတော့နည်းနည်းပဲသူတည်းသိတဲ့လောကမှာဖျားကြည့်တယ်ဖျားစီကိုသွားကြလို့ဆိုပြီးတော့လမ်းညွန်ပေးလိုက်အဲ့ဒီကျေးဇူးတရားကိုသူကတသက်လုံးမမေ့ဘူးဖြစ်ပြီးတော့ရှင်သာရိပုတ္တရာကိုရောမြတ်ကအိယာအိတ်တဲ့နေရာမှာသူ့ဆရာရှိတဲ့ဘက်ကိုကောင်းပြုအိတ်တယ်။ဘာရှိတဲ့ဘက်ကိုဆရာရှိတဲ့ဘက်ကိုကောင်းပြုပြီးတော့အိတ်တယ်။ဥပမာဖြင့်အတ္တသိယံကအရှိရက်ကိုသွားတယ်ပေါ့ခီးကြွသွားတယ်လို့သူအတန်ကြားရလို့တရင်ကြားရလို့ရှိတယ်။အဲ့ဒီနေ့အိတ်တဲ့အခါကျတော့ရှင်သာရိပုတ္တရာဘယ်ကိုကောင်းပြုရှိ့เออตะคาตะลีอนาญเยกูตวาดเองโหลอะห่าမျိုးอตันจายสินทาริพุทธะเบโกก้องดีอนาญเยกูก้องดีอะห่ากาละวะเตยาบาเตยาการะวะเตยาเอ๊ะอลีอนัตถาดีโหลตุรโรสินเมียอะห่าမျိုးปิหมู่ล่ะเนาะตุหลอกญานปัญญาแท้แต่ปุคคุเลยสิยะล่ะไม่สิบูเอ๊ะไอ้อติอสิ้นยောက်แต่ปุคคุมาตวาดไปแล้วจี้ไล่บามามานะเนาะไม่สิเว้เนี่ยเสียผิดแต่ปุคคุโห
စပြီးတော့နွန်းတွေ့လာခဲ့တဲ့အဲ့ဒီဆရာကိုသွေးသွေးမြင်းမြင်းနဲ့အယူသိပြုပြီးဘဝတစ်ချောက်လုံးမှာနေသွားတာတဲ့အဲ့ဒါကြောင့်တို့သူတော်စင်တို့လည်းလောကမှာနေဖို့လိုသလားမလိုဘူးလားအဲခုအယူသိပြုရမယ်မိဘမရှိဘူးလားအဲမိဘရဲ့နော်အယူသိပြုပြီးတော့လောကမှာနေဖို့ကိုယ့်ရဲ့ဆရာသမားအယူသိပြုဖို့ကိုယ့်ရဲ့တသိခါကြီးတဲ့သူတွေကိုယူသိပြုပြီးတော့ကိုယ့်ဘဝလေးကိုနေထိုင်ခြင်းသည်မင်္ဂလာမရှိဘူးလားရှိတယ်အဲအဲ့ဒါကိုသဗ္ဗေကကာရဝစဧတံမင်္ဂလာမௌဒ္ဓမံပါတယ်လေကာရဝစဧတံမင်္ဂလာမௌဒ္ဓမံကဲနောက်တစ်ခုကနိဝါဒောစဧတံမင်္ဂလာမௌဒ္ဓမံပြောကြည့်ပါအဲနိဝါဒောစဆိုတာမိမိကိုယ်ကိုနှိမ်ချခြင်းသည်မင်္ဂလာပါတယ်လေမိမိကိုယ်ကိုနှိမ်ချခြင်းသည်မင်္ဂလာအေးလောကမှာတော်တော်များများကကိုယ့်ရဲ့ဂုဏ်တွေကြတော့တင်ပြီးတော့သူတို့ဘာဂုဏ်ကိုနှိမ့်တာကမများဘူးလားများတယ်အဲ့ဒါမျိုးသမားကများတယ်တကယ်သူတော်ကောင်းကအဲ့ဒီလုံရမျိုးဘရောမှာမလုပ်ဘူးသူတို့ဘာကြတော့မှုချိုးပြစ်ချိုးနဲ့ပြောဆိုပြီးကိုယ့်ကိုယ်ကိုကြတော့ဂုဏ်တွေတင်တာမျိုးဒါမျိုးတွေမရှိဘူးလားရှိတယ်အေးအဲ့ဒီပုံစံမျိုးမဟုတ်ဘဲနဲ့တို့သူတော်စင်များနှိမ့်ချကြကိုယ်ကိုယ်နေဖို့မလိုဘူးလားလို့တဲ့အဲ့ဒီနှိမ်ချနိုင်တယ်ဆိုတာလည်းပဲမာနမရှိမှနှိမ်ချနိုင်တာပါမရှိမှအဲမာနမရှိတဲ့ပုဂ္ဂိုလ်မာနကိုခွာချထားတဲ့ပုဂ္ဂိုလ်ကနှိမ်ချကြတဲ့ဘဝကိုနေနိုင်တာအဲ့ဒါကိုလည်းသဗ္ဗေတွေကပြကြတယ်ဘုသူ့ကိုထိုးပြလို့ရှင်သာရိပုတ္တရာကိုတော်မြတ်ကိုပဲထိုးပြကြတယ်ရှင်သာရိပုတ္တရာကိုတော်မြတ်ကတော့လုံးဝကိုရှင်းညိုစရာအသွင်ပြင်းတွေကသာတော်တော်ကိုကြည်ညိုစရာကောင်းတာပေါ့။သဗ္ဗေတွေမှာဖတ်ကြည့်ရင်လည်းသူ့ရဲ့အကြောင်းတွေကအများကြီးရှင်သာရိပုတ္တရာဟောထားတဲ့တရားပုတ်ကြီးကလည်းအများကြီးရှိနော်။အဲ့ဒီရှင်သာရိပုတ္တရာကကိုယ်ကိုယ်တိုင်ကအဲ့ဒီအသိဉာဏ်ရှိနေပေမဲ့တို့သူတော်တွေများလည်းကြားဖို့ပဲဖြစ်လေနော်။ကိုရင်လေးနဲ့နော်။အဲသလန်ကြားဖို့တယ်မလား။အဲကိုရင်လေးနဲ့ဆိုတော့တရက်ကြတော့ရှင်သာရိပုတ္တရာကိုတော်မြတ်ကနော်လက်ပတ်ပြီးတော့အဲ့ဒါတပြက်စီးလဲနေတယ်အဲ့ဒါမျိုးတပြက်စီးလဲရင်လဲနေတယ်ဆိုတော့သင်္ကန်းကနောက်ျော်ျော်ျော်ျော်သွားပြီးတော့နောက်မှျော်ပြီးကျင်းနေတာဟိုမညီဘူးဖြစ်တာအဲ့ဒါကို9နှစ်အရွယ်ကိုရင်လေးကလှမ်းပြီးတော့မြင်တာလှမ်းမြင်တာကိုနော်အဲကြည့်လိုက်တဲ့အခါအဲ့ဒါမျိုးဖြစ်နေတော့ကိုရင်လေးကရှင်သာရိပုတ္တရာကိုတော်မြတ်နန်းကိုသွားပြီးတော့အရှင်ဘုရားသင်္ကန်းကြီးကအထက်နဲ့အောက်နဲ့မညီဘူးခရားပါတယ်လေတဲ့နဲ့အောင်နဲ့မညီဘူးဖြစ်နေတယ်တွဲလောင်းကြီးနောက်မှာကြာနေတယ်ဘယ်နှစ်အရွယ်လေးကပြောတယ်ခုနှစ်နှစ်အရွယ်လေးကပြောတယ်အဲ့ဒါမျိုးပြောတော့အဲ့ဒါလဲနေတဲ့တပြက်စီးခဏဘေးမှာသွားထားပြီးနဘေးနေရာလေးသွားပြီးနော်အဲ့ဒီကွင်းလေးနန်းလေးမှာမဟုတ်ဘူးတနေရာကိုသွားသေးတယ်သွားပြီးတော့သင်္ကန်းကိုတခြားရန်ရှင်းနဲ့နောက်နဲ့ပြန်ကြည့်ပြီးတော့တေးသေးချာချာရမ်းလာပြီးတော့ကွင်းလေးနန်းကိုတစ်ခေါက်ပြန်သွားပြီးတော့ဒီလိုဆိုရင်ရှင်းနဲ့နောက်နဲ့ညီသွားပြီလားဆရာလို့ပြောတာနော်ပါတယ်လေညီသွားပြီလားဆရာလို့ပြောတာကွင်လေးကဘယ်နှစ်နှစ်အဲတို့သူတော်စင်များကောင်းနေထဲထားဖို့ပြောတာဟုတ်လားနော်အေးပညာရမှာဒီလောက်မြင့်နေတဲ့ပုဂ္ဂိုလ်ဖြစ်ပြီမဲ့သူ့ကိုသုံးမလာဘူးတခါတည်းတန်းပြီးဆရာတင်လိုက်နော်အဲ့ဒီစိတ်သက်လေးတွေကစိတ်တရားလဲကောင်းကြည်ညိုစရာလဲကောင်းလေးစားစရာလဲကောင်းဟုတ်တယ်မို့လားအဲ့ဒါကြောင့်မို့အတုခိုးဖို့လိုသလားမလိုဘူးလားလိုတယ်အဲအတုခိုးပြီးတော့ဘဝမှာနေဖို့နောက်တို့သူတော်စင်များနှိမ့်နှိမ့်ချကြအပိုင်းမှာကိုယ့်ကိုယ်ကိုနိဝါဒတရားနဲ့နိဝါဒမင်္ဂလာနဲ့အပြည့်နေတဲ့အပိုင်းမှာဘုစုကိုလည်းပဲနော်စံထိုးပြီးတော့ကြာကြလဲပြောတော့ဖရာရဲ့သားတော်ဖြစ်တယ်ဘုစုလည်းရှင်ရာဟုလားမရှိဘူးလားအေးရှင်ရာဟုလားကလည်းတို့သူတော်စင်များတကယ်ဆိုရင်ရှင်ရာဟုလာကမာနကြီးစရာတော်တော်ကောင်းတယ်နော်။ယံဒီသူ့ရဲ့ဘဝမှာရှိလိုက်လို့ရှင်ရင်နော်။အဖိုးအဖွားကိုကြည့်တော့လေတိုင်းပြည်အုပ်ချုပ်ထားတဲ့ပုဂ္ဂိုလ်ဟုတ်တယ်မို့လား။အဲဒီဘက်ကဖခင်ကိုကြည့်တော့လေပဲတို့သူတော်စင်များတစ်ချိန်ကတိုင်းပြည်ကိုအုပ်ချုပ်ခဲ့ယဟန်ဘဝကိုရောက်တော့လေပဲဖျားဖြစ်နေတဲ့ပုဂ္ဂိုလ်ဆိုတော့ဘလောက်မာနကြီးစရာကြီးကောင်းတယ်ပေါ့ဒါပေမဲ့မာနဘာမှမရှိနော်မမနာမရှိတဲ့အတွက်ကြောင့်မို့ချို့ယန်တန်ဃာတွေကသူ့ကိုခြေစနိုးနဲ့တခါတလေကြတော့နော်ဟိုပြောကြထူကြတာလေးတွေကအပြုတ်မှုလေးတွေလုပ်တာရှိတယ်တခါကဘယ်လိုလုပ်တော့ဆိုတော့
ရှင်ရဦးလာကအဲ့ဒါနော်အဲအပြင်ကိုထွက်ပြီးတော့လမ်းကြောက်အလာပေါ့အဲ့ဒီလာတဲ့အချိန်မှာထဲထဲကအဲဦးစင်းနေကိုရင်တွေကဘာတွေကိုအပြင်ဖြားကြတော့ဆိုတပြက်စီးလေလို့အမိုက်လေလို့သူလာတဲ့လမ်းကိုသူမလာခင်ကြိုပြီးတော့ပြစ်ထားကြတယ်နော်အဲ့လိုမျိုးပြစ်ထားကြတော့အဲသူကအဲ့ဒီနန်းလေးမှာရောက်သွားတဲ့ခါကျတော့စိတ်ကိုကြော်တက်သွားတယ်အဲ့ဒီကြော်တက်သွားတဲ့အချိန်ငဘေးတန်ဃာတွေကပြောတယ်ဟာဒီเจ้าကဘုသူเจ้าလို့နော်ဒီရှေ့မှာတပြက်စီးတွေရောအမိုက်တွေရောပြစ်ထားတယ်ဘုသူလေးလှုပ်သွားတာတပြီတော်တော့ဘုသူမှမလှုပ်ဘူးခုနကတော့ငါတော့စင်ညာဟုလာပြတ်သွားတယ်လို့နော်အဲ့လိုမျိုးပြောတာစင်ညာဟုလာကိုအဲ့ဒါလမ်းခေါ်ပြီးစင်ညာဟုလာနော်ဒါတွေဘုသူလှုပ်ထားတာလို့သူမလှုပ်ပေမဲ့စင်ညာဟုလာကယုံမြုံပဲအိမ်နေရရနေတယ်နော်အဲ့ဒီတပြက်စီးတွေအမိုက်တွေကျုံပြီးတော့တနေရာကိုသွားပြီးတသက်ရဲ့လေးဖောင်တာနော်အဲ့လို့ဆိုသူ့ရဲ့ယဉ်ကျေးတဲ့စိတ်လေးကိုလည်းတို့သူတော်စင်များအတုခိုးဖို့လိုသလားမလိုလားအဲ့လိုမျိုးတို့သူတော်စင်များသူ့ရဲ့စိတ်ထားလေးတွေကနော်တော်တော်ကိုနူးညံ့သိမ်မွေ့တာနောက်တဲ့နေရာလည်းပဲရှိသေးတယ်နောက်တဲ့နေရာမှာလည်းပဲရှင်ရဦးလာနဲ့ပတ်သက်ပြီးတော့ဘုရားရှင်ကိုရောမြတ်ကနော်စီကံတစ်ခုထုတ်လိုက်တာရှိတယ်။ရန်နေကိုကိုရင်လေးတွေနဲ့တကြောင်ထဲမှာမအိပ်ရဘူးပြောကြည့်ပါ။အဲကိုရင်လေးတွေနဲ့ရန်တော်များတကြောင်ထဲမှာတမိုးတရံနဲ့ဆိုတာသူအပေါ်ကတမိုးတည်းရှိတဲ့အောက်မှာအတူတူမအိပ်ရဘူးဆိုတော့စီကံကြည့်တယ်။အဲ့ဒီစီကံကိုချက်မှတ်လိုက်တဲ့အတွက်ကြောင့်အဲနဗီတန်ဃာတွေကနေရာဟုလာကိုပြောစင်ညာဟုလာလေးကိုပြောတယ်စင်ညာဟုလာဘုရားကစီကံထုတ်ထားတယ်နော်တမိုးတရံဒီထဲမှာတို့နဲ့အတူမအိပ်ရဘူးလို့ပြောတယ်မင်းနေရာကြလို့ပြောတော့နော်အဲ့ဒါသူ့ရဲ့သင်္ကန်းလေးတွေသပိတ်လေးတွေယူသွားပြီးတော့ဘယ်သွားပြီးတော့အဲ့ဒီနေညာကအိပ်လျာလို့ပြောနေရာဘယ်မှမမရှိတော့ဘူးဆိုတော့နော်အဲ့ဒီအများသုံးရတယ်ကိုဘုရားသုံးတဲ့ကုရီပေါ့အဲ့ဒီကုရီတွေသွားပြီးတော့အဲ့ဒီနေညာမှာသူပစ္စည်းလေးတွေချပြီးအဲ့ဒီထဲမှာပဲတညာလုံးအိပ်လိုက်တယ်နော်အေးဖရာရဲ့သားတော်နိုင်ငံကိုအုပ်ချုပ်နေတဲ့ပုဂ္ဂိုလ်ရဲ့ဒါမြေးဖြစ်တဲ့ပုဂ္ဂိုလ်ဘယ်မှာအိပ်လဲကုရီထဲမှာပဲအဲ့ဒါညာအိပ်လိုက်တာနော်ညာအိပ်လိုက်တော့မနှက်ခင်းလင်းလာတဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ကအဲ့ဒီကုရီကိုအသွားနော်ဆွဲပြီးတော့အဲ့ဒါကုရီကိုဖွင့်ကြည့်လိုက်တဲ့အခါကျတော့အဲတဲထဲမှာရှင်ရဟုလာကိုသွားပြီးတော့တွေ့ဟာဘာလို့ဒီမှာရောက်နေတာလဲရန်တော်များနဲ့နော်တမိုးတရံဒီကျောင်းထဲမှာမအိပ်ရဘူးဆိုလို့မနေညာကနေရာမရတဲ့အတွက်ကြောင့်ဒီမှာလာပြီးတော့အိပ်တာပါဆိုဘုရားကိုသေးသေးချာချာလေးအဲ့ဒါရှောက်ထားပြီးတော့ဘုရားကအဲ့ဒီရဲ့နောက်မှာနော်၃ရက်တော့အိပ်လို့ရတယ်ဆိုပြီးတော့သိခါဖို့ကိုပြန်ပြင်ပေးတော့တာရှိနော်အဲအဲ့ဒါကြောင့်ရုပ်တော်စင်များနှိမ်ချမှုလေးတွေนิวาตะจิตหมู่นี้ฤดูอตุคโคโบโลดละมะเลวล่ะเอรามาตุรกองผิดบาผิดตาตุรกองผิดเอเอราจองเอราမျိုးနေတဲ့ထိုင်တဲ့လို့ရှင်မင်္ဂလာမရှိဘူးล่ะရှိတယ်เอราကိုသာပေတိုင်းပြောရင်นิวาตောသာเอตံမင်္ဂလာမௌတမံเนี่ยပြောကြည့်ပါကဲနောက်တစ်ခုကပါတယ်လေတန်တုတ်ထီစေတံမင်္ဂလာမௌတမံပြောကြည့်ပေါ့အဲတန်တုတ်ထီစဆိုတာကတော့ဘာပြောတော့ဆိုတော့ရှိတာနဲ့ရောင်ရဲနိုင်ခြင်းဒီမင်္ဂလာပြောကြည့်ပါအေးတို့တို့ရေမြကိုရှိတာနဲ့ဘာလို့ရမလဲရောင်ရဲနိုင်ရအဲ့ဒါအရေးကြီးသလားမကြီးဘူးလားအရေးကြီးဘူးတို့တို့ရေမြကိုရှိတာနဲ့မယောင်ရဲနိုင်ရဲ့အဲ့ဒီပုဂ္ဂိုလ်ကမကောင်းမှုအကုသိုလ်တွေနောက်ကပါလာတယ်ဟုတ်တယ်မလားအဲကိုရဲ့အဝိဇ္ဇာတို့တို့ရေမြကိုမှအဝိဇ္ဇာရှိအဲ့ဒီအဝိဇ္ဇာလေးကြည့်ကောင်းအောင်တတ္တရရဲ့ဖြစ်အောင်တဏ္ဍချင်းချင်းဖြစ်အောင်လက်လက်ပါပါဖြစ်အောင်ကိုအဝိဇ္ဇာလေးနဲ့ကိုဝိဖို့လိုသလားမလိုဘူးလားလိုတယ်အေးကိုမရှိတဲ့သူတို့ဘာဝတ်ထားတဲ့တမိုးသိကြီးတာကြီးတွေကြည့်ပြီးတော့ကိုကယောင်ရဲနိုင်တဲ့စိတ်မရှိပဲနဲ့အဲ့ဓာရီကိုစိတ်ထဲကနေတောင်းတနေစိတ်မသိရအောင်လားသိရအေးဘဝဆိုတာကိုဘဝကိုအချိန်နေသူ့ဘဝသူ့အချိန်နေတယောက်နဲ့တယောက်တူရလားမတူအေးအဲ့ဒါကြောင့်စားလည်းပဲအတူတူပဲရှိတာလေးနဲ့ပါလို့ရမယ်ရောင်ရဲရဒီနေရာမှာရောင်ရဲတယ်ဆိုတာအလုံးမလုံးဝဘူးလို့ပြောတာဟုတ်ရလားမဟုတ်ဘူးအလုံးကတော့လက်ကြောတင်းနေလို့ရမယ်
ဒါပေမဲ့ကိုယ်ရှိတာနဲ့မလိုရမယ်။ရောင်ရဲရကိုယ်ရှိတဲ့ဖနက်ရှိတာနဲ့ရောင်ရဲကိုယ်ရှိတဲ့ဝိသာရှိတာနဲ့ရောင်ရဲကိုယ်ရှိတဲ့အိမ်ရှိတာနဲ့ရောင်ရဲကိုယ်စားနေတဲ့အစားအစာရှိတာနဲ့မလိုရ။ရောင်ရဲနိုင်ရ။အဲ့လိုမျိုးရောင်ရဲနိုင်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်သည်မကောင်းမှုအကုသို့ဖြစ်တရားကြောင့်ရှိသေးလား။မရှိဘူး။အဲ့လိုမျိုးလေးတို့တော်စင်များဘဝကိုနေထိုင်ရင်းသည်လည်းပဲပါတယ်လေ။မင်္ဂလာပဲ။တဲ့ကဲပေါင်းရင်ဘယ်နှပါးပြီးပါ့။ကဲပြောကြည့်ပါသိရပါတယ်လေကာရဝစဣတံမင်္ဂလမုဒ္ဓမံဣတံမင်္ဂလမုဒ္ဓမံသံတုဋ္ဌိစဣတံမင်္ဂလမုဒ္ဓမံကဲနောက်တစ်ခုကကတိညုတာဣတံမင်္ဂလမုဒ္ဓမံပါတယ်လေကတိညုတာဣတံမင်္ဂလမုဒ္ဓမံဟမ်ကတိညုတာဆိုတာကိုယ်ပေါ်ပြုဘူးတဲ့ကြီးစုကိုသိတတ်ခြင်းတည်မင်္ဂလာပြောကြည့်ပါကိုယ်ပေါ်ပြုဘူးတဲ့ကြီးစုကိုသိတတ်ခြင်းတည်မင်္ဂလာပြောကြည့်ပါပါတယ်လေကိုယ်ပေါ်ပြုဘူးတဲ့ကြီးစုကိုသိတတ်ခြင်းတည်မင်္ဂလာအဲ့ဒီမင်္ဂလာလဲကြီးဘူးလားကြီးကြီးတယ်တို့သူတို့သမီးလောကလူသားဆိုတာဥစဉ်တို့မှလဲကြီးစုခြင်းနေမရှိဘူးလားရှိတယ်အဲပေးကြတဲ့ပေးကြတဲ့နော်သင်္ကန်းတပိတ်ပြိခရာတွေလူတန်းညာတဲ့ကြောင်းထောက်ပြီးတော့လူတန်းညာတဲ့အဲဥစဉ်တို့သာသနာ့ဘောင်မှာပျော်ပျော်မွေးမွေးနဲ့နေနိုင်အောင်စွန့်တင်ငန်းကြောင်းသေးပစ္စည်းလေးပါထောက်ပံ့နေတဲ့ကျေးဇူးရှင်တွေမရှိဘူးလားရှိအေးအဲ့ဒီပုံကိုယ်တွေနဲ့ပတ်သက်ပြီးတော့လေဒါဥစဉ်တို့ရဲ့ကျေးဇူးရှင်တွေပဲဟုတ်တယ်မို့လားကျေးဇူးရှင်တွေဖြစ်တဲ့အတွက်ကြောင့်မို့ကျေးဇူးသိတတ်ဖို့လိုသလားမလိုဘူးလားလိုတယ်လူတွေမှလည်းပဲအတူတူပဲပေါ့တို့သူတို့စဉ်တို့ဒီရွယ်ရောက်အောင်ပြုစုရွထောင်ပေးခဲ့တဲ့မိဘမရှိဘူးလားအဲသတ္တပိတ္တလေးတွေဖြစ်အောင်ပညာသင်ပေးခဲ့တဲ့ပုဂ္ဂိုလ်တွေကိုကိုအဲကျွေးဘူးမွေးဘူးတဲ့ပုဂ္ဂိုလ်တွေအပေးဘူးတဲ့ပုဂ္ဂိုလ်တွေမရှိဘူးလားကြည့်ပါအဲ့ဒီပြုစုတရားတွေတို့တော်တယ်များအမြဲတမ်းသိနေဖို့မလိုဘူးလားလို့လေအဲသိပြီးတော့တတ်နိုင်တယ်များပြုစုပြန်ဆက်တတ်ဖို့လိုတာပေါ့ဟုတ်တယ်မလားအဲ့လိုမျိုးပြုစုဆက်နိုင်ခြင်းဒီလည်းပဲပါတယ်လေမင်္ဂလာပဲအဲ့ဒါကိုလည်းပဲတော်တော်များများကဘုသူထိုးပြကြတော်မူတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးပဲထိုးပြတယ်။ရှင်မရဒီတစ်ပါးတည်းရှိတာလားဗျာ။ကျန်တဲ့ကိုရောတွေကကျေးဇူးမသိတော့ဘူးလား။ဒီလိုမဟုတ်ဘူး။ရှင်သာရိပုတ္တရာကျတော့သိလဲလူသိကလည်းကိုမများဘူးလား။များတယ်။လူသိကလည်းကိုများတယ်။လုံရက်ကလည်းစံပြုတ်လောက်အောင်လုတ်သွားတာတွေရှိနော်။အခုဒီမှာလည်းပဲကြည့်လိုက်။ဒီကျေးဇူးပြည့်တဲ့နေရာမှာရှင်သာရိပုတ္တရာကိုရောမြတ်ကိုထိုးပြကြတယ်ဆိုတာကတစ်ချိန်ကနော်ဟိုဇလံလေးတစ်ပုဒ်နော်ဖြစ်သွားတာရှိတယ်အဲ့ဒါကဘုရားသာသနာတော်တွင်ပုံနာကြီးတယောက်ကသင်္ကန်းဝတ်ကျင်တာဘယ်သူကသူ့နာမည်ကရာဒာသူတယ်လေရာဒာနာမည်ကရာဒာပုံနာသူတယ်လေရာဒာပုံနာအဲ့ဒီရာဒာပုံနာကသင်္ကန်းဝတ်ကျင်သင်္ကန်းဝတ်ကျင်တော့အသက်ကလည်းကြီးနေပြီ။သင်ရတာလည်းတော်တော်ကိုသင်ရတာဆိုတော့ဘသူကမှအလေးမြတ်မဖြစ်ဘူး။သင်္ကန်းဝတ်ကျင်နဲ့ပြောပေမဲ့ကုညီပေးမဲ့ပုဂ္ဂိုလ်မရှိဘူးပေါ့။အဲ့ဒါမျိုးဖြစ်နေတဲ့အချိန်ဘုရားသိသွားပြီးတော့အဲ့ဒီပုံနာကြီးကိုတန်ခတ်ပေးတဲ့ကြားမှာထားပြီးတော့ယန်းတွေကိုဘုရားကနေမေးတယ်။ဒီပုံနာကြီးပြုခဲ့ဘူးတဲ့ကျေးဇူးကိုနော်အမှတ်ရတဲ့ပုဂ္ဂိုလ်ဒီပုံနာကြီးကနေပြုခဲ့တဲ့ကျေးဇူးကိုပြန်လဲအောင်မိအမှတ်ရတဲ့ပုဂ္ဂိုလ်ဘယ်သူများရှိကြမလဲပေါ့နော်အဲ့လိုမေးတဲ့အခါကျတော့အဲ့ဒီတည်းမှာရှင်သာရိပုတ္တရာကိုရောမြတ်ကနေပြီးတော့ထပြီးတော့ရှောက်တယ်တပည့်တော်အောင်မိအမှတ်ရပါလေခင်ဗျာဒီရာဓပုံနာကအခုသင်ရနေတဲ့ရာဓပုံနာကတင့်ဘောကိုဘယ်လိုကျေးဇူးပြုဘူးရလဲခင်ဗျာကပြန်ပြီးတော့နေတော့ဒီရာဓပုံနာကြီးကတပည့်တော်တချိန်ကရာဇကြိုကြည်တယ်သုံးကဝင်တဲ့အခါဆွမ်းတစွန်းလောင်မှုပါတယ်ဗျာတဲ့ပါတယ်လေတို့သူတော်စင်မြတ်တို့တော့ကိုလေးစားဖို့ကောင်းတယ်ဆွမ်းတစွန်းလောင်ထတာကအဲ့လောက်မှတ်မိနေတယ်နော်အဲ့ဒါကြောင့်တို့သူတော်စင်တို့လည်းမှတ်သားထားဖို့လိုသလားမလိုဘူးလားအဲခုဘောကိုကျေးဇူးပြုကြတဲ့ပုဂ္ဂိုလ်သေးသေးမွားမွားဆိုရင်လေသေးသေးမွားမွားအလဲတို့သူတော်စင်တို့မှတ်သားထားဖို့မလိုဘူးလားအဲကြည်ကြည်မာမာပြုဘူးတယ်ဆိုရင်လေကြည်ကြည်မာမာကိုမှတ်သားထားပြီးတော့တပည့်တော်အဲ့ဒီကျေးဇူးကိုမှတ်မိပါတယ်ဘုရားဆိုအေးဒီလိုဆိုကောင်းပြီသင်သူ့ကိုသင်္ကန်းဝတ်ပေးလိုက်ဆိုပြီးတော့အဲ့ဒီကျေးဇူးကိုအောင်းမိအမှတ်ရပြီကျေးဇူးဆက်တဲ့အနေနဲ့
ရှင်သာရိပုတ္တရာကိုရောမြတ်ကဘာလုပ်ပေးလိုက်သင်္ဃဝတ်ပေးလိုက်တယ်အဲ့နောက်ထိတို့သူတို့စဉ်တို့ကြည်ညိုစရာကောင်းတဲ့ပုဂ္ဂိုလ်ကာရဝတ္တတရားကလည်းအပြည့်နိဝတ္တတရားကလည်းအပြည့်ကတိညုတ္တာဆိုတဲ့မင်္ဂလာကလည်းအပြည့်ကျင့်တဲ့တရားတွေလည်းအကုန်ပြည့်စုံတာပါတန်တုထီကလည်းအပြည့်ပဲနော်အဲ့လိုမျိုးအရာရာတွေပြည့်စုံနေကြတဲ့နော်ယန္တန်ဃာတွေဖရာလက်ထက်ကလည်းမရှိဘူးလားရှိတယ်ဟေးပစ္စုပန်မှာကြည့်ရင်လည်းဒုသူရောစင်များမရှိဘူးလားရှိလေအဲပစ္စုပန်မှာကြည့်ရင်လည်းဒုသူရောစင်များတခါတော့ကဆရာတော်ကြီးတစ်ပါးရှိနော်ကြောင်းကိုမီးလောင်တာကြောင်းပါဖြစ်တာအဲကြောင်းမီးလောင်တာဆိုတော့အဲ့ဒီဆရာတော်ကြီးကကြောင်းမီးလောင်တော့ကျန်တဲ့ပစ္စည်းတွေဝုံဝုံနဲ့လောင်လောင်တဲ့ဟာတွေဘာမှဆရာတော်ကြီးကမယူဘဲနဲ့အဲ့ဒီနန်းကသူ့နန်းမှာရှိနေတဲ့ကိုရင်လေးပွေပြေးတယ်ဟုတ်လားကိုရင်လေးဘာလို့ပြေးအဲကိုရင်လေးပြည်တယ်ဆိုဒီဆရာတော်ကြီးကလည်းပဲစီရီးကိုမျောတွေးတာဘာလို့တာလဲစီရီးကိုမျောတွေးတာကျန်တာတွေကပြန်လုပ်လို့ရနော်သာသနာတော်နဲ့ပတ်သက်လာလို့ရှင်ဒါလေးကကျေးဇူးများတဲ့ဟာလေနောက်အနာဂတ်မှာငါတို့ကသက်ရွယ်ကြီးကုန်ရတို့ကဂျမ်းမရည်တွေမကောင်းလို့အသက်ရွယ်တွေကြီးလို့ပြန်တော်မူကြလို့ရှင်ဒီကိုရင်လေးတွေဟာသာသနာတော်အတွက်နောင်ကြတော့အဲတကယ်အညွတ်ညောက်လေးတွေပဲဆိုပြီးတော့ဆရာတော်ကြီးကကျင်တဲ့ပစ္စည်းကိုဘာမှမယူဘဲနဲ့ပါပွေပြေးအဲဒါမျိုးလေးတွေဆိုရင်ကြီးညိုကိုကောင်းတာပေါ့တို့သူတော်စင်များမာဂန္ဓာကဆရာတော်အရှင်သနကဘိဝန္တကြားဦးတယ်မလားအေးအဲ့ဒီအရှင်သနကဘိဝန္တတို့သူတော်စင်များအဲ့ဒီဆရာတော်ကြီးလည်းပဲသိပြီးတော့ကြီးညိုကိုကောင်းတာရှိတယ်နော်အဲတိုက်ကမန္တလေးကနေပြီးတော့အမရဗုဒ္ဓကိုစပြီးခွဲကားတာဆိုတော့အဲတိုက်ကလည်းပြည့်ပြည့်စုံစုံမရှိသေးဘူးเนาะစစ်တွေကလည်းပဲဖြစ်တာဆိုတော့ကဘာစစ်တွေကလည်းပဲဖြစ်တော့ဒုတိယကဘာစစ်ဖြစ်တဲ့အချိန်တွေဆိုတော့เนาะယုံရကံရလည်းပဲသိမ့်မလို့တော့ကိုရင်လေးတွေနည်းနည်းပါးပါးပါလာတော့အဲ့ဒီကိုရင်လေးတွေချို့ကျမ်းမာရေးမကောင်းဖြစ်တာဆရာတော်ကြီးကเนาะကိုရင်ကျမ်းမာရေးမကောင်းတာကိုကိုယ်ကိုယ်တိုင်နှိမ့်ပေးပြီးတော့အဲ့ဒီကိုရင်လေးကိုเนาะသေးသေးချာချာပြည့်စုံဆောင်ရှောက်ပြီးတော့အဲ့ဒါမျိုးလုပ်ခဲ့ရတဲ့အကြောင်းဆရာတော်ကြီးရဲ့ထုတ်ပတ်ဒီထဲမှာပါတယ်တို့သူတော်စင်များစီညိုဖို့မကောင်းလားအေးသမုဝဲအမြင့်ကြီးတွေအောင်ထားကြတယ်ကဒါပေမဲ့စိတ်သက်ကအဲ့ဒါမျိုးနောက်မင်းကွန်းဆရာတော်ကြီးတို့သူတော်စင်များမင်းကွန်းဆရာတော်ကြီးလည်းအတူတူပဲနော်ကိုရင်လေးတွေနဲ့ပတ်သက်ပြီးတော့ဆိုတော်တော်ကိုအဲရှင်းမြင်ပြီးတော့ပြီးတဲ့ဆရာတော်ကြီးပေါ့နော်တခါကဧည့်သည်တွေရှိတာကိုရင်လေးတွေကဆော့ပြီးတော့ဘောလုံးကန်လိုက်တာဘောလုံးကဒီဘက်ကိုအဲ့ဒါဒီနန်းဒီနော်ရောက်လာတာကြည့်ရအဲအဲ့ဒါကိုနဘေးကထင်းနေတာတော့နော်ဆရာတော်ကြီးကတော့ဟမ်ဒီကွင်းနေတော့ခေါ်တော့ငေါက်တော့မယ်လို့ထင်းနေကြတယ်ဒါပေမဲ့ဆရာတော်ကြီးကအဲ့ဒါဘာမှမပြောဘဲနဲ့ဘောလုံးခေါ်လို့ဒီကွင်းနေဘက်ပြန်ပြီးတော့ပြစ်ပေးလိုက်တယ်လို့ပြောတယ်နော်အဲ့ဒါမျိုးချီရီးတွေကိုညှော်တွေးပုံလေးတွေပြောတာပါတို့သူတော်စင်များအဲ့ဒါကြောင့်သာသမီတွေနဲ့ပတ်သက်လို့ချီရီးတွေညှော်တွေးထားဖို့လိုသလားမလိုလားလိုတယ်ကိုယ်ဦးဇင်းတို့လည်းသာသင်လိုက်တွေကြီးထောင်ပြီးတော့ရှင်ကြီးမျောတွေးပြီးတော့မွေးနေကြရတယ်။အဲကိုရင်လေးတွေဆိုတော့တရိုက်ကလည်းပဲတို့သူတို့တွေနဲ့မျိုးစုံပါလာတာမရှိဘူးလား။ရှိတယ်။ကောင်းတာလေးတွေပါတယ်။ညင်ကောင်းတာလေးတွေလည်းပါတယ်။မကောင်းတာလေးတွေလည်းမပါဘူးလား။ပါတယ်။အေးမကောင်းတာလေးတွေပါတယ်။တစ်ခါတလေမဖြစ်တင်တာတွေတို့သူတို့တွေများတော်တော်ဖြစ်တယ်။ကိုဦးဇင်းကြောင့်ကားကြီးတွေပြည်တာနော်။အဲ့ဒီကားဆိုမှန်ကဒုတော်တော်ထူတာပဲနော်။ဒုတော်တော်ထူတာဆိုတော့အဲ့ဒါကွင်းနေသားကြက်တဲ့နန်းကိုအဲ့ဒီကထိုးထားရဲ့အဲ့ဒါတပတ်လောက်နေတော့တွားပြီးတော့ကြည့်တော့စိတ်မှန်ကွဲနေနော်စိတ်မှန်ကွဲနေတော့ဟာဒီလောက်မှန်ကြီးကိုဘယ်လိုလုပ်ကွဲတော့ဆိုတာနဗေးတွေလျှောက်ပြီးတော့မျိုးတော့အုတ်ခဲနဲ့စမ်းကြည့်တာလို့ပြောတာနော်အုတ်ခဲနဲ့စမ်းကြည့်ပြီးတော့အဲ့ဒါမှန်ကိုထုခွဲပလိုက်တယ်ဆိုတော့သူတို့အနေနဲ့ကြတော့ဘာရဲ့တော့မဟုတ်ဘူးဖြစ်စည်းလိုတဲ့စိတ်တော့မဟုတ်ဘူးနော်ဟိုဒီဟာကဒီအုတ်ခဲနဲ့ဆိုရင်ကွဲမကွဲပေါ့အုတ်ခဲကွဲမလားမှန်ကွဲမလားတော့ဒီလိုသူကသိဝင်လာတာဘလောက်သေးတန်တယ်တော့ဘာတော့ညာတော့ခေါင်းထဲမှာမရှိဘူးပေါ့နော်အဲအဲ့ဒီပုံစံမျိုးအဲကြောင့်မို့ကြောင်းတယ်ပဲကားရက်ထားဆိုရင်လည်းနည်းနည်းကြီးကြီးတဲ့ကားတွေအထဲသေးထိုးပြီးသေးသေးချာချာကိုလှုပ်ထားတယ်အပြင်မှာထားတဲ့ဟာဆိုရင်သူကဘာလို့တုံးဆိုခုဝိုက်ပါဆိုရင်တဘာကဆွဲကြည့်တယ်နောက်တဘာကဆွဲကြည့်တော့နောင်ကြပြုတ်ကြတယ်အဲ့ဒါမျိုးပြုတ်ကြတယ်အဲ့ဒီပုံစံမျိုးဆိုတကားလေးကြည့်ကာမီလေးတွေရှိတယ်ရှိတယ်နော်နောက်ကြည့်မှန်လေးတွေအဲနောက်ကြည့်ကာမီလေးတွေဆိုအဲ့ဒါဟိုတူကပော့သွားနောက်တူကပော့သွားအဲ့ဒါမျိုးပြုတာနောက်ပိုင်းချောင်းပြီးပြုတ်ကြသွားအဲ့ဒါမျိုးတွေလို့မင်းတို့ဒါဘယ်သူလှုပ်ထားတာလို့ဆိုတာအရင်မပေါ်တော့ဘူးအဲ့ဒါမျိုးကြည့်ပြီးတော့တန်မိုးတွေလာမယ်ဒါပေမဲ့ဦးဇင်းတို့တွတ်ထားတာကြတော့ဩဒီဘက်က
ကာမိဘွက်ကတလောက်ဇေတနာမဟုတ်ဘူးကိုရင်ငါ့ကိုဇေတနာဆိုပြီးတော့နေနေပြီးတော့အဲ့ဒါကာမိဘွက်ပြန်တက်ပြီးကိုရင်တော့အပြစ်မပေးဒီတိုင်းလုပ်ကြရတာအဲ့လိုဆိုစည်ရည်မျောတွေးပြီးတော့ငွေမြူကြရတာပြောကြည့်ပါစည်ရည်မျောတွေးပြီးတော့ငွေမြူကြအဲအဲ့ဒါကြောင့်မို့တယောက်နဲ့တယောက်သူတစ်ပါးကကိုယ့်ကိုကျေးဇူးမပြုဘူးကိုကသူတစ်ပါးကိုအရင်ကျေးဇူးပြုနိုင်အောင်ကြိုးစားဖို့လိုသလားမလိုလားသူစီကပြန်ပြီးတော့တုံ့ပြန်တာကိုမမျော်လင့်လေနဲ့လာခြင်းလဲလာလိမ့်မယ်မလာခြင်းလဲမလာဘူးဒါပေမဲ့ကိုကတော့သူ့ဘုံကိုတောင်းကြည့်ဖို့လိုသလားမလိုလားအဲအဲ့ဒါကြောင့်မို့ကတိညုတာသဧတံကတိညုတာဧတံမင်္ဂလာမௌတမံတဲ့ကျုပ်ခဲ့ဘူးတဲ့ကြီးစုကိုသိတတ်ခြင်းပြီးပါတယ်လေမင်္ဂလာတဲ့အဲ့ဒါနမူနာအပြင်နော်ခုနရာရဘုံနာနဲ့ပတ်သက်ပြီးတော့စင်္သာရိပုတ္တရာရဲ့အောက်မေ့အမယမှုကျေးဇူးလေးကိုဘာဘာလို့ခုတာလေးကျေးဇူးတယ်သုံးလေးတစ်စုံလောင်းမှုတာကိုအဲ့လောက်မှတ်ထားတယ်ဆိုတာလေးကိုပြောတာနော်ကဲနောက်တစ်ခုကြဒုသူတော်စင်မြာကာလီနာဓမ္မသဝနံဧတံမင်္ဂလမௌတမံပြောကြည့်ပါကာလီနာဓမ္မသဝနံအဲကာလီနာဆိုတာတင့်တော်တဲ့အချိန်မှာဓမ္မသဝနကဘာလို့တာတရားနာကြတာတင့်တော်တဲ့အချိန်မှာတရားနာကြခြင်းဒီမင်္ဂလာပြောကြည့်ပါတင်းတော်တဲ့အချိန်မှာတရားနာကြခြင်းဒီမင်္ဂလာအဲ့လို့ဆိုကာလီနာဘယ်လိုအချိန်ခါမျိုးတွေမှာတရားနာတင်လဲဆိုတော့သဗ္ဗေတွေကနေပြတာဒုသူတော်စင်များတရားနာတဲ့တရားနာတော့စိတ်တွေထိမ့်မနိုင်သိမရပြန့်ဝင်တဲ့အချိန်တရားနာတင်လဲပြောကြည့်ပါစိတ်တွေထိမ့်မနိုင်သိမရပြန့်ဝင်တဲ့အချိန်တွေမှာတရားနာတင်စိတ်ကကြောင်၆ချားဖြစ်နော်ဘုဘက်လည်းပါတော့ဒီဘက်လည်းပါတော့ဟိုဟာစဉ်းစားဒါစဉ်းစားအဲ့ဒါမျိုးသိပြီးတော့သိပြီခရောင်၆ချားတွေဖြစ်ပြီးတော့ထိမ့်မနိုင်သိမ့်မရမတည်ငြိမ်တဲ့အခါမျိုးဆိုရင်တရားလေးကောက်ပြီးတော့နားလိုက်ပါအဲ့ဒါဆိုရင်ကြံတဲ့အာယုံကြီးပျောက်သွားပြီးတော့တရားပေါ်မှာသိလေးရောက်ပြီးတော့တို့သူတော်စင်တို့သိတဲ့ငြိမ်သွားစရာအကြောင်းမရှိဘူးလားဖြစ်ဟဲ့နောက်တစ်ခုကကာမဝိတ္တတွေနှိပ်စက်တဲ့အခါတရားနာပါပြောကြည့်ပါကာမဝိတ္တတွေနှိမ့်သက်တဲ့အခါတရားနာကာမဝိတ္တဆိုကာမဂုဏ်နဲ့ပတ်သက်လို့စိတ်ကူးရင်နာမျိုးကာမဂုဏ်နဲ့ပတ်သက်လို့တောင်းကျမ်းနာမျိုးအဲ့လိုမျိုးတောင်းကျမ်းတဲ့စိတ်တွေပေါ်လာပြီဆိုလို့ရှင်တယ်လေတရားလေးဖွင့်ပြီးတော့တရားလေးနာလိုက်ပါအဲ့ဒါဆိုရင်စိတ်ဟာစီငြိမ်ပြီးတော့ရအဲအဲ့ဒါကြောင့်စိတ်တွေအဲကြောင်၆ချာဖြစ်တဲ့အချိန်မှာမလုပ်ရမယ်တရားနာရကာမဝိတ္တတောင်းကျမ်းရင်လေတရားနာရ။နောက်ဗျာပါဒဝိတ္တ။ဗျာပါဒဝိတ္တဆိုတာတို့သူတို့စင်များဖြတ်လို့ဖြတ်ပြီးသိတယ်။ပြောကြည့်ပါ။အေးသူတို့ဘာကိုတက်ကိုပြစ်လိုက်ခြင်းတာမျိုးတခုခုကိုဖြတ်စည်းပြစ်လိုက်ခြင်းတာမျိုးအဲ့ဒါမျိုးသိပြီးတော့ဒေါသတွေပေါက်ပွဲတဲ့အခါမျိုးဒေါသတွေသိပြီးတော့တောင်းကျမ်းတဲ့အခါမျိုးမှာလည်းပဲတရားလေးတွေတို့သူတို့စင်များနာလိုက်ပါ။အဲ့ဒါဆိုသိတယ်ကအဲ့ဒီတရားပေါ်မှာအာယုံရောက်သွားပြီးတော့ဒုသူရစင်တို့ဒေါသတွေကိုထိတ်ချုပ်နိုင်ပါလိမ့်မယ်။အဲ့ဒါကြောင့်မို့တရားနာတဲ့ဆိုတာသိကျမ်းလွင်တဲ့အခါတရားနာရမယ်။ကာမဂုဏ်တောင်းကျမ်းတဲ့အခါတရားနာရမယ်။ဖြစ်လို့ဖြစ်စီဒေါသတွေဖြစ်တဲ့အခါတရားနာရ။နောက်တစ်ခုကဝိဟိတဝိတ္တ။ညင်ပန်းနှိပ်စက်လိုမှုတွေဖြစ်တဲ့အခါတရားနာပေးရမယ်။ပြောကြည့်ပါဖြစ်တဲ့အခါတရားနာရဒီတယောက်ယောက်ကိုမကျင်နဲ့ဖြစ်ပြီးတော့နော်စည်နှန်းရှိနေတဲ့ဒုက္ခဆွဲပြီးတော့ချလိုက်ခြင်းတာမျိုးဒါဆိုရင်လဲကောက်ပြီးကင်လိုက်ခြင်းတာမျိုးအဲ့ဒါမျိုးညှင်းမှန်းမှုနှိပ်သက်မှုအလွန်ကျုံကိုစိတ်ကထိတ်မရတော့ဖြစ်ပြီးတော့ရိုက်တော့မဲ့နှက်တော့မဲ့ညှင်းမှန်းမဲ့နှိပ်သက်မဲ့အနေထားဖြစ်နေတယ်တန်းပြီးတော့ပုဂ္ဂိုလ်ကိုသတိဝင်လိုက်ပြီးတော့အဲအာယုံပြောင်းပြီးတော့ဗာလေးလုပ်လိုက်ရတရားနာလဲရမယ်အဲ့ဒါဆိုရင်တို့သူလိုတဲ့များစစ်သက်ပြီးတော့ရောမိုက်မိုက်ကြံကြံလုံမျိုးတွေမလုတ်ဖြစ်တော့ဘူးပေါ့အဲ့ဒါကြောင့်ကာလီနာတရားနာဖို့လိုသလားမလိုဘူးလားအေးတင့်တော်တဲ့အချိန်မှာအဲ့ဒါမျိုးကြာရောက်လာတဲ့အချိန်တွေမှာဓမ္မတဝနာတရားနာပေးရမယ်နောက်သဗ္ဗိတိကဖြစ်ဆိုကြတဲ့အပိုင်းမှာတရားနာတရားနာဆိုဘယ်လောက်နာတင့်တယ်လဲလို့ပြောလို့ရှိရင်၅ရက်ကိုတစ်ချိန်အနည်းဆုံးနာတင့်တယ်ပြောကြည့်ပါ၅ရက်ကိုတစ်ချိန်တရားနာတင့်ငါးရက်ကိုတစ်ချိန်တို့သူတော်စင်များတရားလေးတွေနာပြီ။ဘာလို့ငါးရက်ကိုတစ်ချိန်နာပြီးရလဲလို့ပြောရင်
တို့သူတော်စင်များ၅ရက်လောက်ဆိုရင်နာထားတဲ့တရားကနည်းနည်းအပြော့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 ဟုတ်တယ်မဟုတ်လားနော်အဲ့ဒါကြောင့်နောက်ထပ်ပြန်ပြီးတော့တရားအသစ်လေးနဲ့ပြန်ပြီးတော့မိတ်သက်ပေးလိုက်မိတ်သက်ပေးလိုက်ရင်တရားအသစ်လေးဒါလေးကိုနားလည်အောင်သဘောပေါက်အောင်နာထားမယ်ပြီးသွားရင်နောက်ထပ်၅ရက်လောက်နေဆက်ပြီးတော့တရားလေးတွေနာပေးဒီကိစ္စထဲမှာတော့တရားကတော်တော်ကိုနားလို့လွယ်တာပါဟုတ်တယ်မလားအဲအဲ့ဒါကြောင့်မို့ MP3 တွေတော်တော်များများထွက်နေတာတွေရှိတို့သူတို့စင်များနားကြားလို့ရတယ်ဆရာတော်ကြီးတွေတော်တော်များများထွက်ထားတာတွေရှိနော်အဲအခုဥစဉ်တရားလေးတစ်ခုနားနေတာရှိရောဆရာတော်ကြီးရဲ့တရားတော်ကြီးနားနေတာရှိကြီးညိုွယ်တော်တော်ကောင်းတာပဲတကယ်ကိုယူသားနော်ဆရာတော်ကြီးတရားဟောတာကြည့်ပြီးတော့ဥစဉ်တော့သကလုံးလေးတွေသုံးတာတော်တော်ကိုနုညံ့ဆရာတော်ကြီးတရားနာဘူးလားအဲမနာဘူးသိရင်လည်းနာနော်နာဘူးတဲ့ဆိုများများနာခြင်းကိုယ်ရှိရကြောပါနော်ကိုယ်ရှိရကြောတယ်အဲ့ဒါနာထားလို့ရှိရင်တော်တော်များများတရားတော့နော်တရားနာရင်လည်းတော်တော်များများတော့မဖြစ်သွားတာများအိပ်ကျော်သွားများလားနော်ဆရာတော်ကနုနုညံ့ညံ့ဆိုတော့ပြောတာလေးကနုနုညံ့ညံ့တော့အော်ရင်နေတဲ့ဘုန်းကြီးဆိုရင်တော့တော်နဲ့ဟိုအိပ်ကျော်ခြင်းမပြောပါဘူး။ဟိုကဘုန်းကြီးကနုနုလေးပြောတာဆိုတော့သိပ်မကြဘူး။တော်တော်ကိုသတိထားနာမှတရားတစ်ပုဒ်လုံးပြီးတယ်နော်။တရားနာရင်လည်းပဲကိုကစိတ်မှချထားပြီးတော့သောက်သာရလေးနဲ့အဲ့လိုလေးနာတာကိုကောင်းနော်။ထူးထူးခြားခြားလေးကိုသဘောကျတာလေးကြည့်ရင်ဒါခါတဲ့တန်းပြီးတော့တို့ထားလိုက်နော်။တို့ထားပြီးတော့အဲ့ဒီမဆုလေးကိုအားတဲ့ချိန်လေးမှာပြန်ပြီးတော့ကိုယ်ကဖတ်အဲ့ဒါဆိုရင်ပြန်ပြီးတော့အမှတ်ရမှုမဖြစ်ဘူးလားဖြစ်တယ်အဲအဲ့ဒါကြောင့်မို့တို့သူတော်စင်များ၅ရက်ကိုတစ်ကြိမ်အနည်းဆုံးတရားနာပါအဲ့လို့ဆိုတရားနာရင်ဘာအကျိုးတွေရတော့ဆိုဥစဉ်ခဏခဏပြောနေကြဖြစ်တယ်အတုတံသူနာတိမကြားဘူးသေးတဲ့တရားစကားကျမ်းနာခွင့်ရတယ်ပြောကြည့်ပါမင်းကျမ်းနာခွင့်မရဘူးလားရနောက်သူတံပရိယောတာပေတိကြာဘူဝိသာဖြစ်နေရင်တော့ကိုရှင်းသွားသေးတယ်ပြောကြည့်ပါကြာဘူဝိသာဖြစ်နေရင်ကိုရှင်းသွားသေးဒီတရားကနာကြည့်လိုက်ဘာတည်းရတို့သိပြီးသားဆိုမသိပြီးသားမို့အဲမကြောင်လိုက်နဲ့ဖြတ်ပြီးတော့နာကြည့်နာကြည့်ရင်ကိုအသိဟာကိုရှင်းသွားတယ်အဲဒါကြောင့်မကြာဘူသေးတဲ့တရားစကားယနာခွင့်ရကြာဘူဝိသာဖြစ်နေရင်ကိုရှင်းသွားသေးတယ်နောက်နံပါတ်3ကကင်ခံဝိတရတိယုံမာတန်တရာကင်းတယ်ပါကင်းယုံမာတန်တရာကင်းအေးဘာသာရေးနဲ့ပတ်သက်ပြီးတော့ကိုမရှင်းတာလေးတွေရှိနေတို့သူတော်စင်များတန်တရာဖြစ်တာလေးတွေရှိနေဘုသူတ္တကျွယ်ဝလာတာနဲ့များယုံမာတန်တရာတွေကင်းသွားတယ်အဲ့ဒါကြောင့်ကျူးစားပြီးတရားနာဖို့မလိုဘူးလားတို့တယ်ကဲနောက်နံပါတ်4ကျတော့ဒိဋ္ဌိဥဆုံးကရောတိအမြင်အယူဖြောင့်မတ်တယ်ပါဖြောင့်မတ်ရင်ယူဖြောင်းမဲ့ဒီဘာသာရေးလုပ်ကြတဲ့အပိုင်းမှာဖြောင်းနေအောင်မှန်နေအောင်တို့သူတို့စင်များအဲလုပ်တဲ့ကိုင်းလက်ဖြစ်လာပါလိမ့်မယ်တဲ့အဲ့ဒါစူးစမ်းပြီးတရားနာဖို့မလိုဘူးလားလိုတယ်အဲစူးစမ်းပြီးတော့တရားနာရင်အဲ့ဒါအဲ့ဒီအကျိုးတွေနောက်ဆုံးရတာတော့စိတ်တမတပတိရတိစိတ်ကြည်လင်နေစိတ်ပါဖြစ်ကြည်လင်နေအေးစိတ်မကြည်မကြည်ဖြစ်နေဘာကောက်နာရတရားကောက်နာရအဲ့လိုမျိုးနာလိုက်လို့စိတ်တွေကကြီးလင်းလန်းဆန်းသွားလိမ့်။တခါတလေစိတ်ကတော်တော်ကိုမကြည်တာတွေမရှိဘူးလား။အေးစိတ်ကမကြည်ဘူးဆိုရင်သူ့အတွေးတွေကလည်းမကြည်တော့။အဲ့ဒီအချိန်တရားရောက်ကနေလာစကားပြောရင်အဲ့ဒီလူကရောပါသွားတယ်။ဒါမျိုးတွေမရှိဘူးလား။မကြည်တဲ့ထဲမှာအကုန်ရောပါသွားတယ်။အဲ့ဒါကြောင့်ကာလီနဓမ္မတဝန်အေတံမင်္ဂလမုဒ္ဒမကလည်းတော်တော်ကိုထိရောက်တာဟုတ်တယ်မလား။အဲ့ဒီမင်္ဂလာနဲ့ပြည့်စုံဖို့လိုသလားမလိုဘူးလား။လို့လေအဲ့ဒါကြောင့်တို့သူတော်စင်များဒီနေ့ပြောပြတဲ့အပိုင်းခွန်မှာခြုံပြီးတော့ပြောရလို့ရှင်ရင်မင်္ဂလာတရား၅ပါးလိုက်နာရှင်းသုံးခိုင်းတာမင်္ဂလာဘယ်နှပါးဘာတွေလဲပြောရင်ကာရဝောစေတံမင်္ဂလာမုဒ္ဓမံနိဝါဒောစေတံမင်္ဂလာမုဒ္ဓမံတန်တုဋ္ဌိစေတံမင်္ဂလာမုဒ္ဓမံကတိညုတံဧတံမင်္ဂလမုဒ္ဓမံကာလီနဓမ္မသဝနံဧတံမင်္ဂလမုဒ္ဓမံမြန်မာလိုပြောလို့ရှင်တော့ပါတယ်လေယုတိခြင်းသည်မင်္ဂလာမိမိကိုယ်ကိုနှိမ်ချခြင်းသည်မင်္ဂလာသိတာနဲ့ရောင်ရဲနိုင်ခြင်းသည်မင်္ဂလာပြုခဲ့မှုတဲ့ဤသူကိုသိတတ်ခြင်းသည်မင်္ဂလာတင့်တော်တဲ့အချိန်မှာတရားနာကြခြင်းဒီမင်္ဂလာတဲ့
အဲ့ဒီမင်္ဂလာတွေနဲ့တို့သူတော်စင်များပြည့်စုံအောင်ကိုယ်ဘဝကိုနေတတ်ကြဖို့မလိုလားလို့တဲ့အဲ့ဒါမျိုးနေတတ်မယ်ဆိုရင်ကိုယ်ဘဝအတွက်ရောကိုယ်ပတ်ဝန်းကျင်အတွက်ရောဗုဒ္ဓဘာသာသာသနာတော်ကြီးအတွက်ရောအကျိုးမများဘူးလားများတယ်အဲ့ဒါကြောင့်ကြွားရောက်လာကြတဲ့အလုံးတော်သူတော်စင်ပြိတ္တအပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တံပိုးမပြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေသုံနေတဲ့ခိုက်တံမှာကိုယ့်ရဲ့ဘဝကိုတသိမ့်နဲ့တသိမ့်မြင်အောင်ဘုရားရှင်ကိုတော်မြတ်ဟောထားတဲ့မင်္ဂလာတရားတော်များကိုစနစ်တကျလိလာလိုက်စားပြီးဘဝနဲ့ဓမ္မကိုတထက်သေးကြအောင်နေထိုင်ကျင့်သုံးနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဆရာတော်အရှင်သူမြတ်ဗျာမယားတပည့်တော်ဗျာလူဘဝတ္ထုအစူးစူးတို့ကိုဇက်ကလူတန်းချင်းအခမ်းအနားကိုဖွင့်ပြုပေးတော်မူပါဗျာဘာခင်ကြီးဥရအောင်ရည်စူးရိတ်ဘိခင်ကြီးဒေါ်ထေရကိုအမှုထား၍ကိုသတ်တော်သူမမင်းမြင့်တန်သမီးအန်နီထက်အောင်တိမ်ဝဲဇူလိုင်မိသားစုတို့မှဓမ္မဒါနဓမ္မပူဇာဖြင့်လူတော်ငွေ၃ချောင်းချက်ကိုဆက်ကပ်ပေးပါရန်နှင့်ကိုသံပမာလက်ခံပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာ။သာဓုလူမောဒနာခေါ်ဆိုပေးကြပါခင်ဗျာ။သာဓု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 ။ဥရအောင်ရည်သူရဲ့တော်သေးလားမိသားစုတို့မှာလူတော်ငွေသတိကျက်နဲ့အတူသင်္ကန်းကိုဆက်ကပ်ပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာသာဓုသာဓုသာဓုကိုအောင်ကျော်မိုးမထက်တဲ့အောင်မိသားစုတို့မှာဓမ္မဘုရားလူတော်ငွေလက်တောင်းချက်ကိုဆက်ကပ်ပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာသာဓုသာဓုသာဓုဓမ္မမိတ်ဆွေပေါင်းလူတော်ကောင်းတို့မှလူရန်အပ်သောလူတော်ငွေများကိုကိုယ်သက်ပါမှဆက်ကပ်ပေးပါရန်နှင့်ကိုယ်တော်မှာလက်ခံပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာသာဓုသာဓုသာဓုကုကျော်လင်းတော်တိတူသင်မိသားစုတို့မှာသင်္ကန်းထင်ဆက်ကပ်ပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာသာဓုသာဓုသာဒီကြာဓမ္မရဏအကုသရှင်များဖြစ်ကြသောဇန္တာသမောရဲ့ဤဖာကင်ကြီးဥရအာဝါရည်သူ၍မိခင်ကြီးတော်ထေလာဥကျော်လွင်ဒေါ်ကြည်တင်းတို့ကိုမူထား၍ကိုစော်လန်ဟုမတ်မီသမောသမီးတိမ်ဝဲဇူလိုင်မိသားစုတို့မှဓမ္မရဏဓမ္မဘုရားလူတော်ဝင်၅သိန်းချက်ကိုဆက်ကပ်ပေးပါရန်နှင့်ကိုယ်တော်ကောမှာလက်ခံပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာသာဓုသာဓုသာဓုဆရာတော်ရှင်သူမြတ်ကြီးဖရာဖရာတပည့်တော်များလူဘဝတ္ထုအစုပါပြီဖရာကို၎င်းယုံကြည်ပါကုန်သည်ဖြစ်၍ရှင်းဥစွာသရဏဂုံသုံးပါးနှင့်တကဝမဟာဘတော်ဟော၁၀ပါးသောသီလတော်မြတ်ကိုကျင့်သုံးခံယူသောက်တည်ကြပါကုန်၏အရှင်မြတ်ဖရာသုမတပါဓမ္မတပင်သင်ခြင်းကျင့်ပါ၍အာလုံးသောတရားချစ်ခင်သူတော်စင်အပေါင်းတို့အားတရားအလူပေးလူကြပါကုန်၏
အရှင်မြတ်ဘုရားထိုမတပါတပည့်တော်တို့စွမ်းအားတည်သလောက်လူတန်းမှုကိုလည်းပြုလုပ်ကြပါကုန်၏အရှင်မြတ်ဘုရားဤသို့ပြုရမြတ်ပုံရကြောင်းချမ်းမြေ၏သည်ဘိမဲ့၏သည်ရောက်ရပါလုထိုထိုဘဝကျင်းလဲရလေဒုက္ခဘေဒံယမံအပမကောင်းဟုသမျှမတွေးရပဲသဗ္ဗဧသာမင်္ဂလာကိုကျွဲကားတတိုင်းရစေသောယနေ့ယခုပြုပြုသမျှမြတ်ဘာကကိုမိဘဆရာမျိုးတဟာနှင့်ကိုမဆောင်ချက်ကိုဆောင်နကအရင်စ၍ဒီသမ ्या လုံးစုံဘုံ31ဖြစ်ဖြစ်သမ ्या ဝိနေရတို့ရကြပါစေသိငဝေသည်ညာထွေသာဓုခေါ်စေတော်အာလောရကြသမ ्या အမ ्या အမ ्या အမ ्या ရတော်မူကြပါဘုန်းတော်သာဓုသာဓုသာအလုံးကြာကြာတမယအမြအမြအမြကြာပါဘုန်းတော်သာဓုသာအလုံးကြာကြာတမယအမြအမြအမြရတော်မူကြအဲဒီနေ့ယခုပြုလုပ်ရတဲ့ကုသိုလ်ကောင်းမှုတို့ရဲ့ပုဗ္ဗာကကိုဘောရဘာကြောင်းတော့ကွယ်လွန်ပြီးဖြစ်တဲ့ဒကာကြီးဦးရအောင်အမြအမြဘေးဝင်ငါပါဤသာရုဏမောရဏခေါ်ဆိုနိုင်ပြီးပြီလူနဲ့နိဗ္ဗာန်သုံးနံတော်ချမ်းသာတို့ကိုရရှိရောက်ရှိခံစားနိုင်ပြီးလျင်ဓမ္မဒါနကုသိုလ်ရှင်မိသားစုနဲ့တကဘဝတရားဝဲသို့ကြွရောက်လာကြတဲ့အလုံးသောသူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့ဒီလည်းပဲမိမိတို့ဘဝလံကကြီးလျှောက်လန်းတဲ့နေရာမှာကိုယ်သိမ့်နဲ့ပြန်ကျန်းကျန်းမာမာချမ်းချမ်းသာသာအာနေရခင်ငယ်အောင်အောင်မြင်မြင်နဲ့လျှောက်လန်းနိုင်ကြဘုံကြီး၍မိမိရဲ့အကျိုးသူတော်ဘာရဲ့အကျိုးအမျိုးပါတာသာသနာအတွက်ဆောင်ရွက်နိုင်ကြတဲ့တကယ့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ။